Vào thế này. Hobby rồi mà quê exam cho nó promo tập phép promo tập phép tiền hóa đấy usa cả promo tập phép tiền hóa là cả u ba view của nó u ba view của nó tiền hóa view vậy à là thì hiểu ra cho nó đi tòa mới sao nó ở đây mà cho nó đi đi lưu điện chi gì đấy rồi recording này mà view file này cho nó lưu ở đây view file này cho nó chú ý bia ảnh áp hình view file này bù xì hóa đấy u ba bù xì hóa đấy cho nó khu vực mà biết đấy rồi quay YouTube channel mà, ở đâu upload lâu rồi chứ, copyright này toàn gì đấy, nó chả lùi lâu thay lại ông sao đấy, cụ thể mà ba đi lâu chứ, đó, bây giờ là rồi, dù sao copy cũ đấy thì bây giờ tay rồi, tay rồi này khác rồi, copyright này gì đấy khác rồi, cụ thể ở YouTube channel mà, ai còn bán lại đấy, không đó, rồi mà nó là cho nó ăn được video file này cũng hay hoa này nhiều quá đấy nhiều đấy cả cho nó lưu lâu mà sao sao đấy chơi cũng quen lại mà bây giờ có những bài này chơi lại bây giờ thì anh chỉ rằng flow biến chỉ mà chỉ video chứ nó là gì biến sao bây giờ nhỉ từ đi về cả cho nó có những biến phản mà số đấy là ai trả là video file sao lấy bảo ai được cho nó biến chỉ đấy cả cho đi video file này cũng không bị lại mà phải được biến chỉ đấy cả cho audio mà đi video file chỉ mà tiêu hóa lại cả cho nó chỉ cho nó copy bài này là mình nhiều YouTube hoặc channel bọn này khá là cái nào mình xí đó. Ví dụ mình lưu ở bên này là cô ấy cả là mình xí đó, nó. Rồi còn đi ai ibla cô tua cô nó khui gì vậy? Cô quan này cô du này rồi nó khui gì vậy? Nó cô quan này cô du mà cô quan à giờ đó tu đạo này sorry tu tu zero one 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 zero zero one, nó. À là bảy one khó mà bọn đi đâu cũng mà mua cho nó đi còn đi ai ibla thì bảy one, em mà chấp đa ngã gan gì vậy? Đâu cái chấp đa ví dụ như 6, 7, 8, 9, nào là chấp đa lý gan cho nó go to, to exam này mày gọi to do zero one zero zero two, bắt to, nó, à exam này tôi bảo là nó, exam go là mày là tìm, à chấp đa muốn mà tôi bảo là rồi, chấp đa muốn mà moving device, nó, moving device rồi, device rồi, tôi nói bài moving device rồi, phone này có đi cả thay vô làm không, tôi nói là đi mà computer này ibla tiền này, computer tiền làm nhà là phi được rồi, bà nói rồi moving device rồi là cái lưỡi đi cứ tung luôn lưỡi này PC thì moving rồi đó nó moving rồi đây bây giờ ai đây bây giờ chưa ừ à lưỡi đi cứ từ hóa lưỡi này xuyên bao này PC luôn rồi à moving device khỏi bây giờ nào vậy chắc là đúng rồi nào vậy game bay rồi cho nó chơi gần thế em đó anh nào vậy game bay mà và thế chơi được rồi nhà ai toa mà toa nào đây trend khu này đang toa này nào vậy game luôn luôn là rồi anh nào vậy lấy ra trên này solution nào vậy nào plus rồi bây còn đi ai thắc phục là nó web plus là chi thế này, à nó web plus cố của tí ra thắc tiền mà anh nó web của special lại toả ra, à nó web cả bè toả ra rồi, nó mong muốn cho cái gì ai biểu cái gì, nó web cái của toả mà số lượng anh nó web plus đây mà, ví dụ như ai biết mình nó web plus đây mà, nó web plus đây ví dụ như số lượng Cisco cái của toả mà số Cisco số là brand khu, hay web brand khu, cái brand à, tui hay web anh em mới chín luôn đó, tui hay web ở đông biểu không biểu gì à sao, tui à bảo biết là số certificate này toả biểu alo, ai device ấy, ai brand ấy, certificate của nhà ra rồi, lâu ngắn mình là mình lấy ra, CCNA số là sai, Cisco Certified Network Association số là CCNA, CCNP Professional, nó CCIE Expert, số là sai gì về, xin xin ta đoái vào, Cisco này bắt đầu ai device vào đoái lấy ra, and network công ty này bắt đầu biểu hiện, alo specialize mà đoái bên này, generalize đoái trên này số là nhà, chart brand này phía trên microdisk đồ bảo, alo network bạn có tí ra thắt đoái lấy ra, alo lo cô ấy kể đi à mà network engineer số bây giờ đi đi à, tuột trend đó, tại mẹ đi nhà mà, cũng đi à e plus cả, cũng cho nó cũng là bảo roma của tất cả bây giờ cũng vậy, roma thì mà rồi, tuột chỉ cần anh chào đồng chí bây giờ, bây giờ nào cũng làm số đi còn tiền còn tiền à này, phải thế thôi, anh network plus chỉ cần đi mà bao hóa, nó, bây giờ hardware thì chỉ cần bao mà, bây giờ visualization anh cloud computer số là bao mà, visualization số bao mà mới được, cloud computer số bao mà mới được, tuột chỉ tuột anh khai giao lưu trình, anh giao đi tiền à mà. Vì hậu ấy nào vậy travel shooting lâu đời khá chân, cái khu phía là lâu, bên nào phía trên này khá chân, lâu lâu mới xong đó, chấp đa phải không bà? Rồi cho nó lâu tiền mới xong, mua bán được vài chấp đa vốn cho nó tiền mua lại khá chân, chấp đa sỉu cho nó khâu mà, đó chấp đa sỉu khâu mà,
không là rất đi về mà là chapter 6 mà operating system của blue đó mà nói là họ đi gặp bài rồi chúng nó là tên là tên này hồ cái nào biểu lưu thì chỉ là hai tên quá là chỉ mà à cũng mà là nguyên lưu là nguyên biểu bài lưu lại mình nhà lưu lại mình biểu mình chúng nó là chapter 6 mà tên là tên khác chẳng cứ là nguyên lưu operating system use to mà biểu mà biểu này khác chẳng blue khác cái gì đấy số à nếu cũng mà nếu cái ba sao là ví dụ là này ဟိုကျွန်တော် IP config တော့ပြောပြီးပြီးလို့ရှိရင် network interface အကြောင်းနေပြောပြီး network interface ကိုဟို ncba.cba လဲဝင်ပြီးတော့ ramboard call ncba.cba လဲဝင်ပြီးတော့အော် IP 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 version 4ကိုပြောင်းမယ်လို့ပြောပြောတယ်ကိုယ့်ရဲ့ operating system ကိုကိုက use မဖြစ်ဘူးဆိုရင်အဲ့မှာတိုင်ပတ်ပဲအဲ့တော့ကျွန်တော် chapter 6ကိုခုံမယ်ခုံပြီးတဲ့ခါကျတော့မှသူ့ကပြန်တင်เนาะအဲ့လိုပါအဲ့တော့ mobile device ကတော့အရင်ဆုံးရှင်းမယ် chapter 1ကိုကျွန်တော်ဒီနေ့ chapter 1ကိုအပြည့်ရှင်းရင်လည်းရှင်းအောင်เนาะကျွန်တော်အချိန်ပေါ်မူတည်ပြီးတော့လေးလာပြောထားတဲ့အတွက်အချိန်ပေါ်မူတည်ပြီးတော့ကျွန်တော်ကသင်ရမှာဖြစ်တယ်เนาะအဲ့တော့ဖုတ်ဖို့မိတိုက်တော့သွားတာတော့မဟုတ်ဘူးလွယ်ပါတယ်လွယ်တဲ့ဟာလေးတွေကျွန်တော်သင်တာဒါရရတော့ကျွန်တော်ကကြော်ပြစ်လိုက်မှာဘာကြောင့်လဲဆိုတော့အင်္ဂလိပ်စာသင်တာမဟုတ်ဘူးဒါကြောင့်အင်္ဂလိပ်စာလည်းမရှင်းဘူးနံပါတ်1ချက်ကဒီဟာလေးခေါင်းစဉ်တွေပဲဖြစ်တယ်เนาะခေါင်းစဉ်တွေပဲဖြစ်တယ် chapter 1.1 မှာ chapter 1ရဲ့ 1.1 မှာဆိုဘာတွေသင်ရမှာညာတွေသင်ရမှာဒါရရကြော်လိုက်မှာသူ့ခန်းရအောင်သူ့ခေါင်းစဉ်နဲ့သူ့ပြန်ပါလာပါမှာเนาะအမှ chapter ဘယ်နှခုတင်မှာလဲ 1. chapter 1မှာပဲ1.6, 1.7 ဒီတင်အောင်เนาะခေါင်းစဉ်လေးတွေပြန်ပြောပြမယ်ခေါင်းစဉ်လေးတွေပဲပြောပြမယ် chapter 1.1 မှာဆိုလို့ရှိရင် scenario ဆိုတာကကျွန်တော်တို့ကဘယ်လိုပြောမလဲ scenario ဆိုတာကဟိုအဆန်းလေးချင်းတဲ့သဘောပေါ့เนาะအဆန်းလေးချင်းတဲ့ဟာကို scenario လို့ခေါ်တယ်ဥပမာဆိုရပါဆိုကျွန်တော်တို့ဟို organization တစ်ခုနဲ့တစ်ခုဟိုတစ်ခုနဲ့တစ်ခုနီးပညာနဲ့ပတ်သက်ပြီးတော့စမ်းတက်တာတွေပါလုပ်မယ်ဆိုရင် scenario test scenario ဆိုပြီးကျွန်တော်ကdocumentation မှာလောက်ရအောင်အဲ့ scenario တွေပဲသိပြီเนาะပြီးတော့ install and config က laptop hardware and component laptop ရဲ့ hardware တွေအဲ component တွေကိုတော့ကျွန်တော်တို့က install လုပ်မယ် configuration configure ဆိုတာက network ဟိုဟာဒီပြနာခေါ်ပေါ့ configuration configure configuration ဆိုတော့ configure ဆိုရင် bat configure ဆိုတဲ့အဓိပ္ပာယ်ပါပြောတာလဲဆိုလို့ရှင် setting တွေချမှတ်တော့အဲ configure configure လုပ်တယ်လို့အဓိပ္ပာယ်ရဟုတ်ပြီเนาะအဲ့တော့နီးပြည်နာတမားချင်းပြောပြမယ်ဆိုတော့ဟဲ့ configuration ကို backup ဆွဲထားလိုက်ဆိုရင်အဲ့ဒီမှာကိုက header လုပ်တယ်ဆိုရင်တော့ header လုပ်တာကိုယ့်ရဲ့ customer ကိုယ်ဟိုကတော့ကိုယ့်ရဲ့ဟိုတကူးကူးမလုပ်ခင်ပေါ့ကိုယ့်ရဲ့ဒီ router ရောဖြစ်ဖြစ်ကိုယ့်ရဲ့ network ကို configuration ကိုယ့်ရဲ့ switch ကို configuration ကို backup အရင်ဆွဲထားပါကိုကအဲ့လိုပြောဆိုတော့တစ်ဖက်လူကလည်းနားတယ်ကိုကသာအာဥမာကဆိုကြပါစို့ကိုယ့်တကူးကူးလမ်းမေးရဆိုရင်တော့ညီလေးဟိုက configuration တော့ backup ဆွဲထားလိုက်ပါလို့ကိုကပြောလို့ရှိရင် a flat တင်ပြီးသားဖြစ်တဲ့အချိန်မှာနားလဲရ configuration ဆိုတဲ့အဓိပ္ပာယ်เนาะအဲ့တော့ chapter 1မှာ configuration ပဲလုပ်မယ် installation တွေလုပ်မယ် configuration လုပ်မယ်ဒုတိယ chapter 1.2 ရဲ့ scenario ကပါလဲဆိုတော့ display laptop တွေက display ထဲမှာရှိတဲ့ component တွေအကြောင်းเนาะပစ္စည်းတွေအကြောင်းကိုကျွန်တော်တို့တင်မယ်ပြီးရင်နောက်တစ်ခုကနောက်တဲ့ scenario တစ်ခုကပါလဲဆိုတော့ laptop ထဲမှာရှိတဲ့ feature တွေ desktop မှာမတူဘဲနဲ့ laptop မှာပါတဲ့ laptop ကmobile device ဖြစ်သွားပြီ mobile device ဖြစ်သွားပြီဆိုတော့ laptop အကြောင်းအဓိကထားတင်တာဖြစ်တဲ့အတွက် laptop ထဲမှာ desktop နဲ့မတူတဲ့ feature တွေပါပါလဲအဲ့ပါတဲ့ဥစ္စာတွေကိုဒီမှာတင်ရမှာနောက်တစ်ခုကကြတော့ mobile device တွေရဲ့အမျိုးအစားတွေပါမူတည်ပြီးတော့သူ့ရဲ့ characteristic ရိဒေတာလက္ခဏာတွေကျွန်တော်တို့ကတင်ရမှာနောက်တစ်ခုကကြတော့ scenario ကအာ mobile device တွေအချင်းချင်း connect လုပ်မယ် configuration accessory configuration တွေ accessory တွေကို configuration ချเนาะသူ့ရဲ့ပြီးတော့ portပေါ်တွေဘယ်လိုလုံးလုံးလဲဆိုတော့ဒီမှာပေါ့ဆိုတဲ့အသေးပဲကဘယ်လိုမျိုးလဲဆိုတော့ဥမာဆက်သွယ်ရင်တကားပေါ့ဥမာလိုပြောမယ်ဆိုရင်ဆက်သွယ်ရင်တကားပေါ့နံပါတ်တကားနံပါတ်ဘယ်လောက်ကနေပြီးတော့ဆက်သွယ်မယ်ဥမာဆိုကြပါစို့အဲကျွန်တော်တို့ကစာလိုက်လို့ပဲစာလိုက်ဟိုဒီ transportation တစ်ခုလုပ်လို့ပဲဥမာကုန်ပစ္စည်းတွေဆိုလို့ရှိရင်အခန်းတကားနံပါတ်ဘယ်လောက်ကသွားစာအိတ်တွေဆိုလို့ရှိရင်တကားနံပါတ်ဘယ်လောက်ကသွားဟုတ်နော်အဲ့တော့စားတော့ကုန်လို့ဆိုပဲနံပါတ်ဘလောက်ကသွားအဲ့အဲ့လိုမျိုးသွားလို့ပော့ဆွဲတဲ့ပဲအဲ့လိုမျိုးပဲအဲ network ထဲမှာရှိတဲ့ကွန်ပျူတာထဲမှာရှိတဲ့ data တွေ transfer လုပ်တဲ့အခါကျရင် data မျိုးစားပေါ့ protocol ပေါ်မူတည်ပြီးတော့ဘယ်ပော့တွေကနေဆက်သွင်းမယ်ဆိုတဲ့အဓိပ္ပာယ်ပေါ့အဲ့ဒါပော့အဲ့ဒါအသေးစိတ်သူ့ခန်းရအောင်သူတင်ရမယ်လောတယ်တော့အကြမ်းမြင့်မယ်နော်ပြီးတော့နောက်တဲ့ scenario ကကြတော့ mobile device တွေရဲ့ network connectivity ကိုကျွန်တော်တို့က scenario လုပ်မယ်နောက်တစ်ခုကကြတော့ method perform mobile device တွေရဲ့ synchronizationsynchronize လုပ်တယ်ဆိုတဲ့အဓိပ္ပာယ်ဘာပြောတာလဲဆိုတော့အဲဟိုဟာပေါ့ real time update လုပ်တယ်လို့အဓိပ္ပာယ်ရတယ်နော်ဆိုတဲ့အဓိပ္ပာယ်ကဘယ်လိုလဲဆိုတော့ကိုယ့်ရဲ့ဖုန်းနဲ့မှာဥပမာဆိုရပါဆိုဓာတ်ပုံတွေရိုက်လိုက်တယ်အဲဓာတ်ပုံတွေကိုကျွန်တော်တို့ကဘာလဲဆိုတော့ online ပုံမှာ cloud ပုံမှာ
online မှာ cloud blue cloud မျိုးစားများကြီးရှိတယ်ထဲမှာဥပမာ dropbox ပေါ့ dropbox ထဲမှာကိုယ့်ရဲ့ dropbox အဲ့ကိုရိုက်လိုက်တဲ့ dropbox နဲ့အားလုံးအဲ့ dropbox ထဲမှာ synchronize သွားလုပ်မယ်ဆိုရင် dropbox တစ်ပုံရိုက်တိုင်းအဲ့ cloud ကိုသွားတက်မှာပေါ့ internet ချိန်ထားပြီးတယ်ဟုတ်တယ်နော်အဲ့တော့ဘာဖြစ်လဲဆိုတော့ကိုယ်က manual လုပ်ရမလို့ဟိုပုံတွေအားလုံး automatic online ကိုရောက်သွားပြီးတော့ database ကိုရောက်သွားမယ်ကိုယ့်ရဲ့ cloud ထဲရောက်သွားမယ်အဲ့တော့အချိန်မီခုနပြောလို့ synchronize data တွေကိုပြန်ပြီးတော့ loss ဖြစ်သွားရင် phone နဲ့ data loss ဖြစ်သွားရင်ပြန်ယူနိုင်တယ်နော်လာမှုဘုကပြောလို့ဟိုဟာအရောက်တိုင်းအရောက်တိုင်း marketing တွေကျွန်တော် marketing ကောင်းဆောင် marketing ကောင်းဆောင်ကနေပြီးတော့တစ်ဆင့်ဟို marketing တယောက်ချင်းစီကိုကျွန်တော်တို့ကမလုပ်ခိုင်းမယ်ဆိုတော့ synchronize dropbox တစ်ခုထားထားပဲဥပမာဆိုရပါဆိုညီလေးကပဲသွားတယ်မင်းရောက်တဲ့နေရာကိုဓာတ်ပုံရိုက်ပို့လိုက်ဆိုရင် तू ကဓာတ်ပုံရိုက်ပို့လိုက်အဲ့ synchronize လေးရောက်သွား synchronize လုပ်ပြီးအဲ့ cloud လေးရောက်သွားကျွန်တော်က dropbox ထဲဝင်ကြည့်လိုက်မင်းရောက်ဟုတ်တယ်ဒီကောင်တကယ်ဒီနေ့အဲ့လိုတကယ်ရောက်နေတယ်မင်းရောက်တဲ့နေရာကိုငါအခုလက်ရှိရောက်နေတဲ့နေရာရိုက်လိုက်ဆိုရင်မင်းကရိုက်လိုက်တယ်ဓာတ်ပုံစကနုနိုင်ရောက်သွားပြီးတော့ကျွန်တော်ကဝင်ကြည့်လိုက်အော်မင်းတို့အချင်းချင်းလည်းပြန်ကြည့်လိုက်အောင်ဟောကောင်းတော့ဟိုနေရာရောက်နေဒီနေရာရောက်အဲ့လိုမျိုးသွားမယ်စကနုနိုင်ဆိုတဲ့အတိုင်းပဲเนาะနားလဲလားအဲ့လိုအချမ်းမြင်နားလဲလားအချမ်းမြင်မှရှိသေးတယ်เนาะဒေးစစ်ပြန်လာပြောမယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကဒီမှာလိုအပ်တာလေးတွေကိုတော့ highlight ထားထားပေးတယ်အဲ့ဒါလေးဆက်ပြီးတော့ကိုအောင်ကိုဟိုပြန်ဖတ်ရမှာပေါ့เนาะဟိုကိုအချင်းရရလို့ပြန်ဖတ်ပေါ့မဖတ်နိုင်ဘူးဆိုလည်းတခါလေးအုံးတော်လေးရိုက်ထည့်လိုက်နော်အဲ့တော့ဒီမှာကျွန်တော်တို့က laptop တွေရွေးမယ်ဟုတ်လားကျွန်တော်တို့ကအပါဆိုတော့ mobile device လို့ပြောတဲ့ဟာ mobile device လို့ပြောတဲ့ဟာ laptop တွေပါမယ် notebook တွေပါမယ် tablet တွေပါမယ်နော်အဲ့ဒါတွေကအဲ့ဒါတွေပါမယ်ဒီ session ထဲမှာခဏနေနော် desktop computer နဲ့နော် the component are the same as in desktop computer desktop computer နဲ့အများအားဖြင့်တူညီပါတယ်နော်သူ့ရဲ့ component တွေကတူညီပါတယ်အဲ့တော့ hardware device replacement အကြောင်းကိုကျွန်တော်တို့ဒီမှာ hardware device တွေကို replacement လုပ်တဲ့အကြောင်းကိုကျွန်တော်တို့တင်မယ်အဲ့တော့အဲဥစားက replacing hardware and device in the laptop ထဲမှာရှိတဲ့ hardware တွေကို replace အစားသွင်းတာဥပမာကတစ်ခုပြတ်သွားတယ်ဟိုကအစားသွင်းမယ်အစ်စ်လဲမယ်ဆိုလို့ရှိရင်အဲ့ဒါက challenge တစ်ခုပဲဘာကြောင့်လဲဆိုတော့အော်အဲ့သူ့ရဲ့ limitation size ဖြစ်လို့ laptop က size သေးတဲ့အတွက် size သေးတဲ့အတွက်ကျွန်တော်ပြုမြင်ကိုခတ်တယ် desktop ရဲ့အဲ့ဒါက challenge တစ်ခုပဲနော်အဲ့တော့နောက်တစ်ခုကဘာလို့လဲဆိုလို့ရှင် PC တွေမှာ special TX เนาะ torus screwdriver ဆိုတဲ့ဟာမျိုးတီးတဲ့အခါကျရင်လိုတတ်တယ်တဲ့ဥပမာဆိုကြပါဆိုကျွန်တော်တို့ဒီຢာတွေဆိုရင် Newton screwdriver ပဲ star screwdriver ပဲသုံးတာဒါပေမဲ့အဲ့လို MacBook လိုဟာမျိုးပြင်အောင်လမ်းကြည့်လဲအဲ့မှာ TX torus screwdriver လို့ခေါ်တယ်အဲ့ဒါကိုဒီမှာကျွန်တော်ပြမယ်နောက်တစ်ခုတဲ့ပုံလေးကြည့်လိုက်တွေ့လားအဲ့ဒါလေးကိုအဲ့ဒါဆို TX screwdriver လို့ခေါ်တာเนาะ screw လို့ခေါ်တယ်အမှန်ပဲစားလေးတွေ့လားမြင်လားမြင်ရလားเนาะอืมๆๆโซมาบุญเนาะเนาะအဲ့ဒါကဟုတ်ပြီเนาะခေါင်းလေးတွေပုံစံမျိုးစုံပြောင်းလို့ရတယ်အဲ့ဒါလေးတွေကအဲ့လို TX screwdriver လို့ခေါ်တယ်โอเคဟုတ်ပြီเนาะအဲ့လိုဟာမျိုးတွေခုက laptop တွေပဲခြင်တော့မယ်ဆိုအဲ့လိုဟာမျိုးတွေရှိရမှာเนาะပြီးတော့သူ့ရဲ့ two case ပေါ့အဲ့ဒါလေးရှိမယ်နောက်တစ်ခုကအဲ့တော့ keyboard เนาะ keyboard ကိုကျွန်တော်တို့ဘယ်လိုလဲမလဲပေါ့ one replacing keyboard ကိုလဲတဲ့အခါမှာတဲ့เนาะကျွန်တော်ဟို hardware တွေအားလုံးဖြုတ်တက်အားလုံးရဲ့ဟိုပါပေါ့ဟို standard တစ်ခုရှိတယ်အဲ့ဘာလဲဆိုတော့ဟိုအရင်ဦးဆုံး power plug ကိုလုံးဝအပြီးဖြုတ်ထားเนาะ power အပြီးဖြုတ်ထားမယ်အရင်တော့ပရမတ်တစ်ခေါက်လောက်လာတယ်ကျွန်တော်အကြမ်းတော့တင်တယ်ပါဝါပလက်ကိုအပြီးဖြုတ်ထားရမယ်နောက်ဆက်လက်တော့ကဘာတစ်ခုပို့လာလဲဆိုတော့ဘက်ထရီကိုဖြုတ်ပြန်ဘက်ထရီထဲမှာပါဝါရှိနေတဲ့အတွက်ဒီကပလက်ချာဂျင်မသွင်းသားပြန်မယ်လေဘက်ထရီကပါဝါသူ့ရောက်လာဟတ်ဝဲတွေလည်းရောက်နေတဲ့အတွက်ဘက်ထရီအဲလက်တော့ကဘက်ထရီကိုအပြီးဖြုတ်ထားပြန်เนาะမဖြုတ်ထားဘူးဆိုလို့ရှိရင်အထက်မှာ short circuit ဖြစ်နိုင်တယ်เนาะ circuit တွေ short ဖြစ်နိုင်တယ်အဲ့တော့အဲ့ဒါအရင်ဆုံးဘာဖြစ်လဲဆိုတော့ keep in mind it's not damage the data cable connector in the system board နဲ့တဲ့ keyboard နဲ့ဂျားထဲမှာ data cable နဲ့ connect လုပ်ထားပါတယ်ဆိုတော့ keyboard ကနေပြီးတော့ရိုက်ထည့်လိုက်တဲ့ data တွေ system ရောက်ဖို့အတွက် connector တစ်ခုပါမှာကြိုးလေးပါမယ်အဲ့ကကြိုးလေးကဘယ်မှာလဲဘယ်လိုလဲဆိုပြမယ်အဲ့ဒါလေးကိုတဲ့အဲ့ဒါလေးကိုတတိထားရမှာကမပျက်စီးအောင်တတိထားရမယ်တဲ့နော်အခုက fully power off ဖြစ်လာဒါလေးတွေအရေးကြီးတယ်လို့ပြောနေတာ fully power off and plug from the wall လောပါဝါလုံးဝပိတ်ထားမယ်
be remove the battery battery ဖြုတ်ထားတယ်အဲ့ဒါတော့ hardware အလုံးမှာလုံးရမယ်ဟာเนาะနောက် hardware တွေလဲတဲ့ခါကျတော့ကျွန်တော်ဒါကိုထည့်မလဲတော့ဟုတ်ပြီပြီးတဲ့ခါကျတော့ laptop ရဲ့နောက်အောက်ခြေမှာเนาะ screw တွေရှိတယ်အဲ့ screw တွေမှာအညွန်လေးပါတယ်တဲ့เนาะ keyboard ဆိုတဲ့အညွန်လေးကိုမြင်ရလိမ့်မယ်တဲ့အဲ့ဥစ္စာလေးကိုပြီးရင် video file ပြရင်သိပါမယ်เนาะအဲ့ keyboard ဆိုတဲ့အညွန်လေးလက်လေးရဲ့ဘေးမှာ keyboard ပုံစံလေးဆွဲထားတယ်အဲ့ဒါလေးဆိုလို့ရှိရင်အဲ့ဒါ keyboard ဖြုတ်ဖို့အတွက်ဒီကဒီတင်ပတ်မှာရှိချင်မှရှိမှာတခြား laptop တွေမှာရှိရနော်ကြောပြီးရင် video file ထဲမှာအဲ့ဒါလေးပါပြရလိမ့်အဲ့တော့ဒီ plastic corner ကိုပြီးအဲ့ keyboard net တွေဖြုတ်မှာဖြုတ်ပြီးတာနဲ့ဒါ data cable ကိုကျွန်တော်တို့ကသူ့ရဲ့ plastic corner ကနေပြီးတော့ဆွဲဖြုတ်မှာ careful with နော်တတိထားရေးဆွဲဖြုတ်ရမယ်ပြီးတဲ့အခါကျလို့ရှိရင်အဲ့ဟိုဟာကို keyboard ကိုဖယ်ပြီးအစ်စ်အစားတွင်းမယ်အစားတွင်းပြီးနေနေအဲ့ plastic ကြိုးလေးကိုတေချာပြန်ထည့်မယ်ဒီကော်နာတာလေးပြန်ဖိမယ်အဲ့ဒါလေးအားလုံးကိုစီနိုရီယာကျွန်တော်ပြမယ်เนาะအဲ့တော့စီနရီယိုဟုတ်တယ်စီနရီယိုပြမယ်เนาะဖမ်းအောင်ပါဟွာလေးဟိုတန်နေဟွာပါလေအဲ့တော့ဒီယာလေးပြမယ်เนาะဟောသူ့ရဲ့ဟိုဟာ how to replace ဆိုပြီးတော့เนาะကျွန်တော်စပြီးတော့ဆက်ဆွဲမယ်เนาะ hard drive မှာကျွန်တော်တို့ကbefore အရေးကြီးတာ before changing hard drive ကိုယ့်ရဲ့ hard drive ကိုမလဲခင် hard drive ဆိုတာ hard drive ကိုပြောတာเนาะ hard drive ကိုတင်စားပြီးသားเนาะ hard drive ကိုမလဲခင်မှာတဲ့အရေးကြီးတာဘာလဲဆို you should backup the old hard drive hard drive ရဲ့ data တွေကိုเนาะ if needed လိုအပ်တယ်ဆိုလို့ရှိရင်တော့ backup ဆွဲပါတဲ့ပါတယ်เนาะเนาะဒီမှာ press recording ဆိုလို့ရှိရင်အဲ့ recording fan เนี่ยเนาะဟုတ်ပြီသူပြောင်းမယ်အဲ့တော့နော်ပြီးတဲ့ခါကျရင် hard drive လဲမယ်အဲ့တော့ပုံမှန်အတိုင်းပဲအရင်ဆုံး unplug လုပ်မယ် unplug လုပ်မယ်ပြီးလို့ရှိရင် battery ဖြုတ်မယ်နော် battery ဖြုတ်မယ်ဒါလေးကဒီ scenario ကိုကျွန်တော်တို့ကဟိုကနေပြောဒီအတန်တော့ scenario ဒီ scenario ကိုကျွန်တော်တို့ကဟိုအောင်မလုပ်ဘူးနော် scenario ကိုမရှင်းပြတော့ဘူးတခါလဲဘယ်လိုလုပ်လဲဆိုတော့ကျွန်တော်ပြမယ်ပြီးရင် SSD ရဲ့ hybrid ရဲ့ပြီး magnetic disk ရဲ့၃မျိုးရှိတယ်နော်အဲ့ဒီအောက်ကအကြောင်းလေးပြီးပြန်ပြောပြမယ်။ဟောဒီမှာလဲဆိုတော့ကျွန်တော်နော်ဒီမှာဟောဒီဟာပဲနော် how to upgrade laptop hard drive laptop ရဲ့ hard drive ကို hard disk ကိုပေါ့နော်ကျွန်တော်တို့က SSD နဲ့လဲမယ်ပြီးတော့ Windows နဲ့ installation ပြန်မလုပ်ဘဲနဲ့ဆိုတဲ့အိပယ်ကနောက်တစ်ဆင့်ပူပါသွားတော့ပေါ့နော်ပြီး hard drive SSD ဒါပါလဲ replacing your DVD or ဒါ DVD drive ဟုတ်ပြီနော်ဒီຢာလေးပြအောင်ဟုတ်ပြီဒီຢာနော် wifi မမှီဘူးနော်ဟုတ်တယ်ထိုးရအဲဟုတ်တယ် M2 လေ M2 slot လေးပါရမယ်အဲ M2 slot ပါမှာ M2 ထည့်လို့ရမယ်ကျွန်တော် game set တွေဆို M2 slot ပါတယ်အဲ M2 ထည့်လို့ရဒီကောင်ကဈေးကြီးတယ်ဈေးကြီးရမှာ SSD တဲ့ပုံဈေးကြီးတယ် SSD ကဥမာဆိုဟိုပါဆိုလို့ရှိရင် SSD ဟိုတနေ့ကဈေးနှုန်းကြီးလိုက်တာ256ကို2000ကျော်နော်256ကို2000ကျော်ဒါပေမဲ့တကယ်တကယ်ကျ256ကိုဟိုပါတော့ရှိတယ်5000ကျော်မှာရှိတယ်5000ကျော်မှာရှိတယ်ဟိုကတေးဟိုဘက်ကလာလို့5000ကျော်မှာရှိတယ်ကိုကောင်က hard disk 2TB 1TB လောက်မှာ5000လောက်1TB နဲ့256ဆိုဘယ်လောက်กว่าအများကြီးกว่า256ဟိုက megabyte 256 megabyte နဲ့ 1TB ဆိုတဲ့အတိပဲ 1TB က 1000 gigabyte ဘယ်လောက်กว่าဟိုက256 megabyte sorry 256 gigabyte เนาะဟိုဟာသူ့ရဲ့ဟိုဟာပဲရှိတယ်နည်းနည်းလေးပဲရှိတယ် size ကအဲ့ဒါတော့ဈေးနှုန်းကတူနေအဲ SSD နဲ့ M2 ကပိုပြီးဈေးကြီးပြန်ပိုပြီးဈေးကြီးပြန်သူကပိုပြီးတော့ speed လည်းအရမ်းမြန်ဘုရားပြောတော့25သာတော့မြန်တော့ဟိုဟက်တက်အဲ့တော့ဒီကောင်က M2 လေးခေါ်တယ် M2 slot ကိုပြန်ပြမယ် M2 RAM slot နော်အမှားလားဟုတ်မှာခုနကတော့သူပြရတာလေအမ် M2 slot ပဲဟောဒီမှာဒါလေးနေမှားလားဟုတ်တယ်မှာဒီလိုထည့်မှာနော်ဟာ laptop laptop နဲ့မှာလဲ M2 တွေပါတဲ့ laptop တွေရှိရယ်နော် M2 laptop ပါဒီမှာ M2 M2 slot မြင်ရလားမြင်ရနော် M2 slot ဒီမှာသူထည့်ရင်ဒီလိုထည့်ရမှာမြင်ရလား M2 လေးကိုဒီလိုလေးအဆောင်လေးထုတ်ထည့်ပြီးတော့ဒီနောက်မှာနက်နက်နဲ့ပြန်တွဲရအောင်ဟုတ်โอเคဒီမှာသူပြတာဒါနက်လေးနဲ့ပြန်တွဲရအောင်ဖိတွဲရအောင်ဟ
ဟိုပြီးနှက်ချက်တယ်ဆိုတာနှက်ဝင်မှာချက် and do 12ဝင်တယ်နေတိပြီနော်ပြီး final လေးဒီလိုဖြစ်သွားမှာ and do လေးကโอเคရပြီနော်အားဆိုလို့ရှိရင်ဆက်သွားမယ်Also, you're going to need a little mini screwdriver. You're going to need a little SSD. The window, you're going to need a little SSD. SSD is going to need a little bit of SSD. You're going to need a little bit of SSD. You're going to need a little bit of SSD. You're going to need a little bit of SSD. You're going to need a little bit of SSD. You're going to need a little bit of SSD. You're going to need a little bit of SSD. You're going to need a little bit of SSD. You're going to need a little bit of SSD.ကျွန်တော် UD မှာကိုယ်စွမ်းမှာပါတာကတော့ UD လဲလဲတာလေးပဲပါတယ်ဘက်ကဆွဲမယ်ဒေတာကိုဘက်ကဆွဲမယ်ပြီးရင်ဒီမှာ Windows တင်လာတာအစ်စ်ပြန်တင်မှာသူကနော်ကျွန်တော်ကဒီမှာတော့ပြအောင်အဲ့တော့ဒီမှာ SSD ရယ် Hybrid ရယ် Magnetic Disk ရယ်ဆိုပြီးတော့ရှိတယ်သူရဲ့ Hard Disk အလုံးကြီးကြည့်အောင်ပါကြည့်ကြည့်မယ်နော်ကျွန်တော်ဒီမှာ size လေးရှိတယ် 1.8 inch ရှိတယ် 2.5 1234 ရှိတယ်တာပြင်မှာပါတယ်ဆိုတော့ how hard it work hard drive ဆိုတော့အဲ့တော့ဒီကောင်ဒီကောင်ပေါ့ဒီကောင်ကြည့်ရမယ်ကြည့်ရမယ်ဘယ်လိုခံရလဲ how hard it work မပေါ့အဲ့တော့ကျွန်တော်တို့ဒီမှာ site တွေရှိတယ် 1.8 ရှိတယ်တိတိလေးတွေရှိတယ်သိလား copy ကို hard it ကူးရတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ site အသေးလေးရှိတယ် 2.5 inch လေးကတော့ standard နဲ့တူတယ်အမို့ small သေးတယ်နော်ပြီးရ 3.5 inch ရှိတယ်အစားရည်ပင်ပေါ့သူ့ရဲ့ဟိုဟာ site ပေါ်မူတည်ပြီးတော့ပြီးလို့ရှိရင် gigabyte နဲ့အလုံးလုံးတယ်ပေါ့နော်ထားလိုက်တော့အဲ့ဒါဆို hard disk တောင်းပြီးပြီနော် hard disk လည်းလဲပြီး memory ကြတော့ဘာလဲဆိုတော့ should be ခဏနော် memory module ကိုကျွန်တော်တို့ကအရင်ဆုံး check ကမယ်ဟိုဟာ memory လဲတော့မယ်ဖြစ်ဖြစ် memory ဟိုဟာဖြစ်တော့မယ်ဖြစ် memory ကကိုတုံးတာဘာ memory မျိုးစားလဲနော် memory မှာမှသူ့ရဲ့ဟိုဟာတွေရှိတယ်ဘာလို့ကျွန်တော်တို့သူ့ရဲ့ဟို series light ရှိတာပေါ့နော် generation ပြောင်းလဲမှုတွေပေါ်မူတည်ပြီးတော့ memory အမျိုးအစားတွေအများကြီးရှိတယ်လက်ရှိကျွန်တော်တို့ရှိမှာကခစ်အစားဆုံးလက်ရှိခစ်မှာဖြစ်နေတာက DDR4 လို့ခေါ်တယ်เนาะ DDR4 ရှိတယ်ဒါအဲ့ဒါကိုကျွန်တော်တို့ကဘယ်လိုကြည့်ရမလဲဆိုတော့ internet မှာကျွန်တော်ကအရင်ဆုံးဘာရှာပဲလဲကိုယ့်အောင်ရိုက်ရှာမှာเนาะကိုယ့်အောင်ရှာမှာက history of RAM RAM ရဲ့ history ကိုကျွန်တော်တို့ကြည့်မယ်ပုံညာရောက်နေလို့အော်မှသွားကြည့်မယ်နော်အဲ history of RAM မှာကျွန်တော် Wikipedia ဟာကိုကြည့်နော် Wikipedia ဟာကိုကြည့်အဲ့မှာ RAM ရဲ့ history ကိုကျွန်တော်ပေါ့ပြန်ဖတ်ရမှာနော်မသိဘူးဘာတွေရှိတယ်ညာတွေရှိတယ်အဲ့မှာဖတ်ရမှာနော်သူရဲ့ history သူကအကောင်းဆုံးလေးနဲ့ခွဲထားပေးရတာဒါ history ဒီမှာ history ရှိတယ်နော်ပြီးလို့ရှိလို့ရှိရင်ပြန်တွေ့လား MOS RAM ဆိုတာရှိတယ်တွေ့လား MOS RAM ရှိတယ်ပြီးတော့ type of RAM ရှိတယ်ပြီးတော့ memory cell ပြီးလို့ရှိရင် addressing memory သူ့ရဲ့ memory အလုံးလုံးပုံတွေအစားပါတယ်เนาะအဲ့တော့ history of share တာဆိုလို့ရှိရင်နောက်တစ်မျိုး share လေးရသေးတယ် type of RAM ဆိုတော့ share ရတယ်เนาะ type of RAM ဆိုပြီးတော့ share ရတယ်အဲ့မှာ RAM မျိုးသားအပေါင်းစုံရှိတယ်အဲ့မှာသူကဒီမှာပုံတပုံလေးကိုကျွန်တော်ကြည့်လိုက်မယ်ဒီမှာလေကိုယ်ဝင်သွားစထွက်တာက SD RAM စထွက်တယ်เนาะเนาะ SIMM SIM ဆိုထွက်တယ်တွေ့လား SIM ဆိုထစထွက်တယ်ပြီးလို့ရှိရင် SD RAM ဖြစ်သွားပြန်အောင်ပြီးရင် DIMM DIN ဖြစ်သွားပြန်အောင်เนาะပြီးရင် SO DIN တွေ့လား SD RAM เนาะပြီးလို့ရှိရင် SO DIN စကြည့်မယ်ပြန်အော် DIMM DIN DIMM DIN ဆိုတော့ DDR2 တွေ့လားDDR DDR2 နောက်ပြီးရင် DDR3 ပြီးရင် DDR3 နော်အခုလက်ရှိအကုန်လုံးထွက်တာ DDR4 နော် DDR DDR1 DDR မ DDR DDR2 DDR3 DDR4 အစားရှိမယ်ဒီလိုမျိုးလေးသွားတာသူရဲ့ဒီနာဒီအလဲကောင်းပါလေးတယ်ဆိုတော့ store လေးလေဟိုဟာလေး knock လေးတွေကွာ knock လေးရဲ့အနေအထားတူကွာနောက်ဆုံး DDR4 က update ပဲနော် okay ရပြီနော်နားလေအဲ့ဒါကိုယ့်ရဲ့ဟိုဟာပါကိုယ့်ရဲ့ဟိုဟာပါဘာ run တုံးလားလဲဆိုတော့ကိုယ့်အရင်ဆုံး system မှာအရင် check ကနော် system မှာ check အဲ့တော့ခုနပြောဆို DDR ဒီလို laptop ဆို DDR3 ဖြစ်ပုံများနော် DDR3 အဲ့တော့ model name နဲ့ကြည့်လို့ block size ပါဘူးဟုတ်တယ်နော်အဲ့တော့တကယ်ဘာကြည့်အဲ့တော့ကျွန်တော်တစ်ခါလေးပြလိုက်မယ်နော်
เนาะ Windows 10มาแหละ Windows 10มากูเนี่ย RAM မျိုးစောက်ဘယ်လိုချက်မလဲဆိုတော့ Windows key ရဲ့ Windows R ကိုခေါ်လိုက်ပါတဲ့เนาะ RAM ပေါက်တက်လာမယ်အဲ့ဒီခါကျလို့ရှင် MS Info 32.exe ကိုခေါ်လိုက်တယ်เนาะအဲ့ဒါကိုခေါ်လိုက်လို့ရှင် M Physical Memory RAM ဆိုတဲ့နေရာမှာသူ့ရဲ့ RAM ကိုကြည့်လိုက်အောင်မယ်တဲ့เนาะ Easy way to check RAM အဲ့ဒါ RAM ကိုအလွယ်ဆုံးချက်တဲ့နေရာအဲ့ဒီပဲเนาะအဲ့ဒါက operating system တက်နေတဲ့အချိန်မှာဆက်လာ ms info 32.exe เนาะအဲ့ကောင်ကိုရိုက်ပြီးတော့ရှာလိုက်အောင်မယ် RAM ရဲ့အမျိုးအစားကိုကြည့်မှာเนาะအဲ့တော့ကျွန်တော်တို့ကခုနကပြောလို့ဟိုဟာဖြစ်ရင်တော့ virtualization ဖွင့်ပြီးလို့ဆိုရင်တော့ပြပေးရတယ်လောဆက်မှာတော့ virtualization မဖွင့်တာတွေတော့ပြလို့မရဘူး ms info တတိယဒုနော်ဒေါ်အီရစီရပြီနော်โอเคရပြီနော်အားလုံးဆက်သွားမယ်အဲကိုယ့်ရဲ့ memory ကိုအဲ့လိုမျိုး operating system တက်နေတဲ့အချိန်မှာဆိုချက် AG operating system မရှိဘူးဆိုရင်တော့ hardware ကိုအကောင်ကြည့်ဖတ်အောင်နော် hard RAM ပေါ်မှာဖတ်အောင်ပေါ့နော် RAM ပေါ်မှာ RAM ပေါ်မှာဖတ်ရဲဆိုလို့ရှိရင်အဲ့တော့ window time ပေါ်မှာဆိုတော့အဲ့လိုပြော how to check နော် run physically နော် physically check မယ်ဆိုလို့ရှိလို့ရှင် run ရဲ့ what is computer physically check မယ်ဆိုဒီမှာဖတ်ရမှာနော် how to identify နဲ့တက်လာဘယ်လိုတက်မှတ်ရမလဲဆိုတော့ဒီ video file ကိုအောင်ကြည့်ရမယ် how to identify different type of run မျိုးစားတွေဘယ်လိုကြွားထားလဲဆိုတော့ကိုယ့်ရဲ့ run ကို physical check မယ်ဆိုရင်operating system မတက်ဘူးဆိုရင်ဒီ video file ကိုကြည့်ပြီးတော့ check ကိုအောင် video file တော့ကိုအောင်ကြည့်လိုက်တော့เนาะကျွန်တော်အချိန်ကိုဆွဲပြီးမတင်တော့ဘူးအဲ့တော့ဟုတ်ပြီဆက်သွားမယ်အဲ့တော့ဒီမှာဒီမှာ 45 degree စောင်းပြီးအဓိကအရေးကြီးတာဘာလဲဆိုတော့ gently lifting the out of the module တွေကနေပြီးတော့သူ့ကိုထုတ်တဲ့အခါမှာတဲ့ဖြည်းဖြည်းလေး gently တော့เนาะနူးနူးညံ့ညံ့လေးနဲ့45 degree angle ဆောင်းပြီးတော့ then pull the module out of the slot တွေကနေပြီးတော့ဆွဲထုတ်ရမယ်တဲ့အဲ့ဒါအရေးကြီးဆုံးပြန်ထည့်ရင်လည်း45 degree angle ဆောင်းပြီးပြန်ထည့်ရအောင်အဲ့တော့ကျွန်တော်တို့ video file တစ်ဖိုင်ပြမယ်နော်သူ့ရဲ့ဟာကိုဘယ်လိုလုပ်ရလဲဆိုတော့ပြမယ်အဲ how to aggregate เนาะဒီဟာပြအောင်เนาะနောက်တစ်မျိုးကကျွန်တော်တို့ပြရတယ်ဆိုတော့အဲ့ဒီမှာ crucial system scanner မှာလည်းသွားဖတ်လို့ရတယ်လို့ตั้วပြီးတော့အဲ့ online ပေါ်မှာကိုယ်ဒိုင်ရိုက်ဟိုကလုံးလို့ရတာပေါ့เนาะကိုယ့်ရဲ့ system ကိုဒိုင်ရိုက် scan ဖတ်လို့ရတယ်နောက်တစ်ခုကကြတော့ CPU Z ဆိုတဲ့ဟာနဲ့လည်းဖတ်လို့ရတယ်เนาะအဲ့မှာအမျိုးအစားကိုညောင်း CPU Z เนาะအဲ့ application သုံးပြီးတော့လည်းကိုယ့်ရဲ့ hardware ကို hardware specification တွေအကုန်လုံးကြည့်လို့ရတယ်ဝင်လို့မှာ install လုပ်အောင် CPU Z. เนาะ software เนาะအဲ့အားတွေကို install လုပ်လိုက်ပါ install လုပ်ပြီးတော့ကိုယ့်ရဲ့ဆက်မှာ hardware တွေကိုနေရမယ်เนาะအဲ့တော့သူက CPU Z ကို install လုပ်လိုက်လို့ရှင်ဘယ်လိုမြင်ရမလဲဆိုတော့မကြည့်ဒီလို hardware တွေသူကဒီလိုနီးနေဖော်ပြအောင်မတွေ့လားပုံလေးမှာကြည့်လိုက်မောက်တီလောက်ပေါ့အဲ့မှာသူမြင်ရမှာเนาะပုံလေးမှာမြင်ရတာအဲ့မှာက CPU ရဲ့ speed တွေပြီးရင်မှာ CPU tab ပါမယ်တွေ့လား cache ပါမယ် main board ပါမယ် memory ပါမယ် SSD ပါမယ်တွေ့လား SSD ပါမယ် graphic ရှင်းမတခုကြီးတခုကြီးနေပုံမှာသူရဲ့specification တွေကျွန်တော်ကြည့်ရတယ်။မောင်ကောင်းလေးနည်းနည်းလှုပ်ပေးလိုက်။ပြန်မြင်ရပြန်ပိတ်ပြန်မြင်။ဟုတ် CPU set ကကျွန်တော် offline software ပုံကောင်းကြတော့ online ရနေပြီးတော့ကိုယ့်ရဲ့ဟိုကကောင်းဆုံးကတော့ online မှာ tool is click ဖြစ်တဲ့ website ကိုကြောထားတာ။ So go ahead and click on scan and then try to get it on. And in Firefox I'll get this prompt that happy with the here and press it'll come back doing this video tutorial on let's go ahead and scroll down a little bit here and memory is what we are focusing on now maximum memory 20 gigabyte ที่ support ไปเลยไอ้กองเนี่ยสแกนဖတ်ကြလိုက်တော့ကိုယ့်မှာသားဘုတ်ကဘယ်လောက်ထိ support ไปလဲဆိုတာပြအောင်ဟုတ်လားIt also tells you what your storage capacity is and also your chipset. But if you're interested in that information, certainly go ahead and pursue clicking on those items and seeing what the rest of your spec
Look at row options that I can choose to move down a little bit here. With a 16 motherboard, like $20.99. Rely on Amazon bytes. Differ, and it'll tell you what kind you need. And you, all right, the only other thing that I'm going to show you how to upgrade memory on, and flip it over. And right here is where the memory is located. And all we need is a Phillips screwdriver in this case to unscrew a single screw and to break any of the snaps. And it comes off. Okay, memory. And the way you go about doing it, there's some clips on the side here, and you just push them with your thumbs and it releases the stick of memory, and then you just remove it from the slot. Okay, no? This is It's from ADATA, any brand that's, a good brand out there. The short grooves are on the left side, and once it's in place, go ahead and push it. And then again, screen system information, click them just to refresh your memory. ဒီရောင်ကနော်ဒီရောင်ကဒီရောင်ကဖြစ်မယ်ဒီမှာလက်နိုင်ဝင်နေရာရှိရနော်ဒါနဲ့ထွက်ခွာနော်မမ်မိုရီနော်ဒီမှာဒီကောင်းမမ်မိုရီအဲ့တော့ဖြုတ်မယ်ဆိုလို့ရှိရင်ဒီမှာကလေးလေးပြီးမှာကလေးလေးနဲ့ချောင်းရှင်နော်အဲ့ဒါဒီလက်လေးနဲ့ဒီလိုပြီးနေတာဟာလိုက်အောင်ဟာထောင်းတက်လာနော်ဒီအောင်ထောင်းတက်လာမယ်အဲ့ဒါဒီဒီစောင်းတိုင်းလေးပဲဒီစောင်းတိုင်းလေးဆိုလို့ပြောပါဦးအင်းထွက်လာဘလ
တက်သွားတာအဲ့ဒါလေးပြောင်းလို့ပြီးတော့ကျွန်တော်တို့ကခဲပြက်နဲ့ပို့တာရာဘာနဲ့ပို့လိုက်အဲ့ကြီးကြီးလေးနဲ့ပြောင်းသွားတယ်ဒါပေမဲ့ပို့တဲ့ခါကျတယ်တတိသားရတာပေါ့တခြားဟိုဆာကစ်အသေးသေးလေးတွေမထိအောင်လေအဲ့ကြီးပြားလေးကိုပဲငြိမ်းအောင်တိုက်ရတယ်နည်းအဲ့ဆိုလို့ရှိရင်အဲ့ကြီးပြားအကြီးကြီးလေးပြောင်းသွားပြီဆိုရင်ပြန်ထည့်လိုက်တာနဲ့အဲ့လွတ်နေတာပြန်ကောင်းသွားတယ်ဆိုတော့မမ်မိုရီလွတ်လို့ရှိရင်အချက်ပြတဲ့အတန်းပါပြလဲဆိုတော့ဟောဟိုဟာသူ့ရဲ့ဟိုဟာမှာကျွန်တော်တို့ POSD state မှာဆိုလို့ရှိရင်သူ့ရဲ့ beat အလန်းကကြတော့တီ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 ဒါတော့ order လေနော်ဖိုင်ပါခါတီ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 တော့ show on နေတယ်ဆိုလို့ရှိရင်ဦးလာဦးမယ်ချင်းမှာတီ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 တော့ show on နေတယ်ဆိုရင်အဲ့ဒါ memory လွတ်တာများနော်တယောက်လွတ်သွားတယ်ပြုတ်ပါနော်အဲ့တော့ပြန်ထည့်အောင်ထည့်ရတယ်ဒီလိုပဲသူ့ရဲ့ not လေးကိုတစ်ချက်ကြည့်မယ်ကြည့်ပြီးတော့ရှင်လက်အိတ်ကဝဲရမှာနော်အဲ့ဒါဒီမှာလက်အိတ်မဟုတ်ဘူးအဲ not လေးကိုတရားတဲ့ not လေးမှာတွဲတဲ့ပြီနော်မတဲ့လည်းဝင်ညပြန်ရ40 degree ဆောင်းပြီးထည့်ပြီးဒီကောက်အပြီးထည့်အထိုးထည့်လိုက်ပေါ့အဆုံးလေးဝင်သွားပြီဆိုတော့ဒီကောင်ကိုခင်ချာကလစ်ခံနေတော့တစ်ချက်ပဲဟိုကြအောဘတ်ဒီဘက်တွန်းစရာမလိုတော့ဘူးမလိုပဲရတယ်ဖြုတ်ပါလားဖြုတ်ပါလားမဟုတ်ဘူးတွန်းစရာမလိုတော့ခင်ချလိုက်ရောပဲခင်ချလိုက်ရောခင်ချလိုက်ရောဖြုတ်မှကလေးလေးဟိုပဲဆိုရင်နော်အောက်ကဟာမှာထည့်မယ်ဆိုတဲ့ဒီတိုင်းပဲနော်သူကနှစ်ကန့်ထည့်လို့ရတယ်အပေါ်တကန့်အောက်တကန့်အောက်တကန့်ဆိုတဲ့ဒီတိုင်းပဲဒီတိုင်းလေးပဲထည့်နော်ဒီတိုင်းလေးပဲထည့်မယ်ခင်ချလိုက်ရောနော်တော့ကိုအဲ့လဲမဆိုရင်သူလည်းပြောက်ဆောင်ဟမ်ပြောက်ဆောင်ဘာမလို့ဒါဘက်ကမို့ run ရဲ့သဘောတရားမှာ run မှာဘာဒီတောင်းမှမကြံဘူး power ပိတ်လိုက်ဘာဒီတောင်းမှမကြံဘူး run နဲ့အဆက်မမို့တင်းလိုက်လေအဲ့ဒီမှာပဲ power ပိတ်လိုက်ဟိုတနေ့ကပဲစောင်းမွေးဖြစ်တယ် power ပိတ်လိုက်လို့ရှင်ဘာဒီတောင်းမှမကြံဘူးလေအဲ့တော့ဘာဘက်ကမှဆွဲကြံမလို့ဟုတ်တယ်ပြန်ချိတ်ဒီရပဲလား PID ပဲလားဟုတ်တယ်ဟုတ်တယ်နော်ဟုတ်တယ်ဟောအဲ့လိုလည်းမရဘူး connection နော် connection ဒါရောမဆိုင်ရဘူးဘီဂနာလေးမျိုးပဲလေဘီဂနာလည်းပို့ဘူးဘုတ်လေးကိစ္စဝင်နေဘုတ်ဘီဂနာယူတောင်းမိအော်ဘီဂနာဝင်သွားလို့ထင်တယ်အားအကြောင်းလို့ထင်ကိစ္စပိုင်းပဲပြန်ကြွရမှာဟုတ်တယ်ကြာဟိုနေကအဆောင်းလို့ဒီဟုတ်ပြီမရဘူးဟိုအကူအရာကြာပါလိမ့်ကျဖို့မှာကြာလားကြည့်ဦးမလားဘီဂျူอืมได้เนาะอืมได้ลงๆดิเออแล้วอืมได้ดีกว่าเนาะมันเนาะอันต่อคือว่า Smacker Reader ไอ้ว่าแล็ปท็อปนี่มา Smacker Reader นี่ป่าบาเด้เนาะไอ้ Smacker Reader นี่โหโหเราพวกอ่ะလဲမယ်ဆိုလို့ရှိရင်တော်လေးကိုအခက်ခဲရှိတယ်ဘယ်လိုပြောလဲ smacker reader ဆိုလို့မှာဆိုတော့ဒီမှာကိုယ်ယူဟာလား sc ကထည့်တဲ့ဟာလေးဩဒီကောင်လေးဒီ reader လေးဒီမှာဆိုအဲ့ဒီမှာ sc ကထည့်တဲ့ slot လေးရှိတယ်အဲ့ကောင်လေးကအရန်ကိုဟိုလဲမယ်ဆိုရင်ဖြုတ်ကအရန်ခတ်တယ်နော် carrier လေးပြောအဲ့ဒါလေးတွေကတော့ဖြစ်ရင်လည်းအရင်တော့အရန်တုံးတယ်ဥနောက်ပိုင်းတော့သုံးအောင်မသုံးတော့နောက်ပိုင်းဟောအဲ့မှာဆိုပေါအောင်ပါတော့နော် update model မှာမပါတော့ဘူး sc ကတည်းကနော်ဘာတော့အဲ့ကောင်တွေကမတုံးတော့ဟိုဒီကန်းနေတော့အဲ့လဲဆိုရင်နည်းနည်းခက်တယ်ဥမာကျွန်တော်ပြပေးမယ်ပို့တာလေဟိုကြီးရဲ့ရှုပ်တာအဲ့ထဲတော့ပြူတာမလေးတော့ရှုပ်ပုံတော့ဟုတ်တော့ဟမ်ပုံနော်နော်ချင်းလို့จะเอาลิสต์ป้อนเลยล่ะดิกูอ่ะก็เลยกูอ่ะเนี่ยเว้ยเออหูว่าดิไอ้ SC แกกิษาโอ้ไม่ตื่นတော့บ่าจ่องเลยซอนอกบ้ายมา SC แกป่าတော့บ่ป่าတော့บ่ป่าได้คราวจ่อไอ้ห่านี่อึนอะละกาเว้ยเนาะนอกบ้ายบ่ป่าတော့ซอดีกองแลแลยังขัดตายังขัดတော့โอ้แค่ดิบาดิซอได้อึนมาป่าได้ไอ้หลุห่าမျိုးซาบ่เปลี่ยนแล้วเนาะหอบีอะซอออปติกแกเดไวซ์มาออปติกแกเดไวซ์ก็แลยังหล่วยติล่ะออปติกแกเดไวซ์ก็แลยังหล่วยดิแฮกหัวบ่ DVD drive บ่ဒီ right ကိုလဲမယ်ဆိုအရန်လွယ်တယ် net လုံးဝဖြုတ်ရတယ်ကျွန်တော်ပြမယ်ပြောရတယ်နော် DVD ကိုလဲမှာလीတခြားအခု
No? Hi guys, my name is Jude from EasyTex. Maji, di ma tu ba tha pya wa le so. How to upgrade your laptop? Hard. No? Tu ye official website ne ma down ma la. Tu ye official hua phet ma ji. CPU set application ni le main down ma. Ae lo main ba ma twa down ma. No? Tu ya. Di ya tu ye official website ba da. No? cubid.com. Phet la. Ne ne ani ka da hua. Tu a tu ye hou da ho dai yai tu ko ဆိုတာမဖြစ်နိုင်ဘူးတိုက်ရိုက်တူဖို့ဆိုတာတခါကျမလွယ်ဘူးတိုက်ရိုက်တူတဲ့ application တွေလည်းရှိတယ်ဟိုဟာ website domain တွေလည်းရှိတယ်အဲ့တော့အာဒါဆိုနေအိတ်ဆန်းရှင်းကြည့်လိုက်တွေ့လား cbu.en.app2down.com တွေ့လားတကယ်တကယ် app2down.com ကဒီ application တင်တာလားသူ official website မဟုတ်ဘူးဟုတ်နော် official website ကိုအဲ့လိုမျိုးကြည့်ရမယ်ဥမာတင်းပြူရဲ့ဟိုညီထောင်းကျင်တယ်ဆိုရင်တင်းပြူရဲ့ official website ကိုညီဝင်ရအောင်အောက်ကဟာကိုမင်းသွားဝင်လို့မပြောဘူး play. google.com မင်းသွားမတူဒေါင်းနဲ့နော်တခြားနေရာရှိသေး download.cncnet.com လို့ပါအောင်အဲ့ကောင်တွေလည်း official တော့ဟိုဟာတော့ဖြစ်တယ် trusted တော့ဖြစ်တယ်ဒါပေမဲ့ region တွေကအစကြည့်လိုက်ဟိုဘက်မှာဒါပေမဲ့ official site ကပဲထောင်းပါတင်းပြူ .com တွေ့လားအဲ့လိုဟာမျိုးကြည့်ပြီးထောင်းအဲ့ဒါ trusted cdv တွေကမလိုတော့တော့ဘူးနော် okay ရပြီနော်အဲ့တော့ဘုရားပြောတာမရပါဘူးလေဆိုတော့ဒီဗီဒီယိုဖိုင်ကိုကြည့်ရအောင်နော်ဗီဒီယိုဟောတူအပ်နော်ဗီဒီယို laptop ဟာအဲ့တော့ optical right down pv ပြီးတဲ့ခါကျရင် wireless cat and bluetooth module wireless cat စီတဲ့ bluetooth module တွေကလည်းကျွန်တော်တို့ခုနပြောလို့အလွယ်တကူဖြုတ်တက်လို့ရတယ်နော်ဖြုတ်တက်အဲ့မှာ 802.11 တို့ပါလို့ဆိုတာသူ့ရဲ့ဟိုဟာ standard တစ်ခုပေါ့နော် standard တစ်ခုအဲ့ဒါကသူ့ chapter ရောက်တဲ့ခါကျရင်အသေးသေးတင်မယ်ကျွန်တော်တို့က over သူရဲ့ hardware component တွေကိုပဲကျွန်တော်တို့ကအဖြုတ်တဲ့အလဲတွေလုပ်နေတာနော်။သူကဥမာ Dell Inspiron ဟာမျိုးအကြောင်းအဟောင်းသူကရှင်းပြတာလေ။အဲ့တော့ဟိုဟာကျွန်တော်တို့ရောက်ပါတယ်ဟုတ်ပြီ။အဲ့တော့ဒီမှာ Bluetooth cat အကြောင်းလို့ကျွန်တော်ဘယ်လိုဖြုတ်လဲလဲဆိုတာမျိုးဟိုဟာ test scenario ပြပြနော် So in this video I'm going to be replacing the Wi-Fi card in a laptop.And this is the computer that in a previous video I set up as a home theater PC and wall mounted. And now, Dima, speeder donor ကနေပြီးတော့ကျွန်တော်တို့ quick begin test. Internet speed ကိုဆန်းလို့ရတယ်။နောက်တစ်မျိုးရှိသေးတယ် speeder donor အပြင်ကိုနောက်တစ် fast.com ဆိုတာလည်းရှိသေးတယ် fast.com နော် fast.com မှာကိုယ့်အခုလက်ရှိ wifi ကိုဆက်နေတယ်ကျွန်တော်ဘယ်လောက်လောက်ထွက်ဆို23 megabit ပါ29megabit per second 40 41တော့ပြီးမှသူပြန်မြပြန်ယူနေအားလုံးစကန်ဖတ်တယ်ဖတ်ပြီးတော့မှပြန်မှပြန်ယူတယ်အဲ့တော့ 35 megabit per second download speed ရှိတယ် upload ဆိုအောက်က upload speed ထက်လာနော် okay အဲ့တော့အား first token ကလည်းဆက်လို့ရတယ် speeder donor ကလည်းဆက်လို့ရတယ် speeder donor ကလည်းနော်ဒီကောင်တော့ speeder donor ကကြော်ညာလေးပါတယ်အဲ့ကျွန်တော်ကအဲ့ဒါတိတ်မသုံးပြဘူး first token ကိုသုံးတယ်ကျွန်တော်ကတော့နော်ဒါပဲဒါလည်းကောင်းပါတယ်ဒီကောင်လည်းမှန်တယ်အဲ့တော့ရပြီနော်ပါတယ်သူရောရှုလို့ရုံးပါဆိုဘယ်လိုဖြစ်သွားလဲဆိုတော့တလုံးကဟိုအထက်က wifi ကပ်ပြတ်သွားတယ်အဲကျွန်တော်ကဖြုတ်မလဲခြင်းတော့ဖြုတ်မလဲခြင်းဆိုတော့ဘာဖြစ်လဲဆိုအဖုံးတစ်ပိုင်းဖွင့်ပါတယ်အလုံးရှုတယ်ဖြုတ်မလဲခြင်းတော့ဘာလုပ်ရလဲဆိုတော့ဟိုဟိုအိုက်ကက်လေးတွေဝင်ရင်လည်းကြာရယ်ကွာဈေးတွေပါဟိုမှားယူရတော့ဘာလို့ကြာမယ်မတော်ရင်လည်းတိုင်ပတ်အောင်မယ်အဲ့တော့ဘာလုပ်လဲဆိုတော့ဒီလို extra နဲ့ USB နဲ့သုံးတဲ့ဟာဆိုတော့မှားလိုက်တယ်အဲ့ USB ကောက်ထိုးလိုက်ပြီးသုံးလိုက်အဲဟုတ်တယ်ဒီမှာလေညီလေးမြင်လေးကြိုရုံးမှညီတို့ညုံးမှအဲ့ဒါလေး out အားလေးကိုသုံးလိုက်မှာအပြင်မှာ if you look enough USB တပေါ်တော့ဆုံးသွားပြီပေါ့ရောဒီပေါ်တော့ဆုံးသွားတယ်ဒါပေမဲ့ one's like it I think this is the wifi ကလေးလေ yeah this is the wireless AC version I've used the wireless N of this quite a bit so what it is it's an adapter that sits away from the computer desktop or laptop and it's connected with a USB no အဲ့တော့ဒီကောင်က TV link ကထွက်တာဟိုတကယ်ဟိုဟာပါမွားလေးတွေထွက်တာဒုတိယနောက်ထပ်ထွက်တယ်ဟာရှိ Alpha တို့ပါအဲ့ကောင်ဟိုထက်ကထုတ်ကြမလို့ဒီကောင်ထုတ်ကြမလို့လို့ဟုတ်လားမကြီးအမ Google ကနေပြီးဟိုတယောက်ဟိုမှာကျွန်တော်တို့ရဲ့ဟိုဟာကိုရှာနေတယ် motherboard ကိုယ့်ရဲ့ motherboard က RAM slot ဘယ်နှခုရှိလဲဆိုတော့ကျွန်တော်ကြာနေတာ Armory RAM slot in Acer ဆိုပြီးတော့သူ့ရဲ့ model number ရိုက်ထည့်လိုက်တယ်အဲ့မှာ website မှာသူကထွက်လာတယ်ဒီလား total memory slot ဆိုတော့2ဒီလားပြီးတော့ maximum memory ရဲ့ 4GB 4GB ဒီပဲ maximum ရတာကျွန်တော် 8GB ထည့်လိုက်ရင်အလုံးမလို့တော့เนา
4 ဒီပဲဆက်ဖို့ပေးတယ်အဲ့တော့ဒီမှာ2ချောင်းလေးထည့်ရတယ်ဆလော့က2ချောင်းက2ကင်2ချောင်းထည့်ရတယ်ဒါမှမဟုတ် 4K 2ချောင်းထည့်ရတယ်เนาะရတော့เนาะအဲ့ဒါအဲ့လိုမျိုး check ကမ်းเนาะဟုတ်ပြီအဲ့တော့ကျွန်တော်ဆက်သွားမယ်ဆက်သွားမယ်เนาะအဲ့တော့ဗီဒီယိုကတ်မှာတဲ့graphic card လို့လည်းခေါ်တယ်ဗီဒီယိုကတ်ကို graphic card လို့လည်းခေါ်တယ်တဲ့အဲ့အဲ့မှာ graphic card လဲမယ်ဆိုရင်လည်း must ensure that the card is supported by the laptop and the operating system operating system နဲ့မသားဘိုးရဲ့ laptop က support လုပ်တယ်မလုပ်ဘူးလားဆိုတာကိုသိကြအောင်လုပ်ထားတာဆိုတော့ကိုလဲမယ် graphic card က support လုပ်လားမလုပ်လားပြီးတော့ graphic card တွေကအသေးရှိတယ် graphic card အရှင်ရှိတယ်နော် graphic card လဲလို့ရတဲ့ graphic card တွေရှိတယ်ဒါမှမလဲလို့မရတဲ့ graphic card တွေလည်းရှိတယ်အဲ့တော့ဒါကသူကလဲလို့ရတဲ့ဟာပဲသူပြောပါတယ်လူလေလေးပဲလဲလို့ရတဲ့ဟာဆိုလို့ပဲရှင်ဟိုခုန Wi-Fi ကRAM ဖြုတ် RAM ကဖြုတ်လို့ပဲအဲအဲ့လိုအလွယ်တူဖြုတ်လို့ရတယ်လဲလို့ဖြုတ်လို့မရတဲ့ဟာတွေရှိတယ်ဖြုတ်လို့မရတဲ့ဟာဆိုလို့ရှင်တော်တော်လေးကိုခက်ခက်ခဲခဲဖြုတ်လို့ရတယ်အဲ့ဒါ graphic card ကိုဘယ်လိုဖြုတ်လဲဆိုတော့ကျွန်တော်ပြမယ်ကိုဒုလုံးကြီးကြည့်ရပြတချို့ကျွန်တော်ဝင်နေတဲ့စက်တွေမှာ RAM တွေထက်ဆက်ရတယ်ရအောင်မရအောင်ပြောင်းပြောင်းပို့အဲ့ဒါကြောင့်ဘယ်လိုပေါ့ဘယ်ရည်လဲကိုဒီလိုလဲအဲ့တော့ကျွန်တော်တို့ဒီမှာဒီကောင်လေးပြမယ်နော်အဲ့ဒါ GPU replacement เนาะကျွန်တော်ခုနကပြောတယ် GPU ဆိုတာက GPU က graphic card ကိုပြောတာပဲเนาะ graphic card ကိုပြောတာအာဟိုမှာကျတော့ကျွန်တော် VU card လို့ပြောတယ်เนาะ VU card လို့ပြောတယ်ခေါ်တယ်PCIe ယူရတယ်ရှိတယ်မလားခုနပြောလို့ကတ်အဆိုင်ပုံစံလေးလေအဲ့အဲ့ mini PCIe ကိုသူတုံးထားတယ်တဲ့ပြီးတော့ screen ဟုတ်ပြီလားเนาะ screen လဲမယ်ဆိုလို့ရှိရင်အဲ screen ထဲမှာ is one of the most important part of the replace เนาะအဲ screen လဲလဲလို့ရเนาะဒါပဲ screen လဲတာလဲခတ်တယ်เนาะခတ်တယ်အဲ့ကောင်ကို screen လဲတာခဏ screen လဲရမှာပါဘုရားကပေါက်နေတဲ့ဟာနော် possible to replace damaged screen တခုကိုတဲ့ကျွန်တော်တို့ကလဲမယ် and but ဒါပဲ you have to remove the lot of pad to do so အဲ့ screen ကိုလဲရဆိုရင်မဲ့အစိပ်ပိုင်းတော်တော်များများဟုတ်တယ်မင်းကတဲ့ဖြုတ်ထုတ်ပြရမယ်တဲ့ standard အနေနဲ့ဆိုရင် remove battery ဖြုတ်ရမယ်ပြီးလို့ရှိရင်hold the power 10 second to drain the power out of the capacitor တွေအကုန်လုံးဟိုဟာဖြုတ်ဖို့အတွက် 10 second လောက်တော့ခရဆောက်အောင်ချက်ချင်းဖြုတ်ဖြုတ်ပြီးရင်မကင်ရအောင်เนาะအဲစက္ကန့်အနည်းငယ်ဆောက်ပြီးတော့ကျွန်တော်တို့ကကင်ရရမယ်ပြီးရင်စကူတွေအကုန်ဖြုတ်မယ်စကြည့်ပြင်ပေါ့နည်းနည်းဒါရဲ့ဘာသာမပြန်ပြတော့ဘူးကျွန်တော်ဗီဒီယိုဖိုင်ပဲပြလိုက်မယ်เนาะဒါပြစကရင်လေးပဲ today I'm going to show you how to replace the screen in your laptop အဲ့ဒါကျွန်တော်ပြန်ပြမယ်နောက်တစ်ခုကပါလဲဆိုတော့ DC jack ကဘာဖြစ်တယ်လဲဆိုတော့ဥပမာ laptop တွေမှာအာသွင်ကောင်းကလွတ်သွားတယ်အာသင်ကောင်းဖြစ်တယ်ဗျာကြောင့်လို့ဆိုဥမာဗျာအာသင်ဂျူထိုးတိုင်းတန်လန်ထဲမှာခလုတ်တိုက်မိတယ်အဲအာသင်ဂျူအထက်ခေါင်းငုတ်ကထိခိုက်ပျက်စီးသွားတယ်အဲ့လိုမျိုးဖြစ်တဲ့အဖြစ်လေးဖြစ်တာရှိတယ်အဲ DC jack ကိုလည်းလဲတာကိုပြပေးမယ်နော် DC jack လဲတာဆိုလို့ရှိရင်နော် with DC power jack there is when မဟာတယ်ဟုတ်ပြီနော်နောက်ပြီးတော့ဘက်ထရီကတော့ရိုးရှင်းပါတယ်နော်ဘက်ထရီကတော့အရင်ရိုးရှင်းတယ်ကိုကောင်ကိုဖြုတ်တဲ့အဖြုတ်တင်လို့ရမယ်အင်တာနက်ဘက်ထရီဖြုတ်တယ်ဆိုရင်တော့လွယ်တယ်အတွင်းဟိုအနောက်ကအဖင်ခွာလိုက်ပြီးတာနဲ့အင်တာနက်ဘက်ထရီကောက်ထည့်လိုက်ရမယ်နော်လွယ်အရင်လွယ်လွယ်ပြီးရင် touch pad ကလည်းလုံးရှုပ်တယ်လုံးရှုပ်တဲ့အချိန်မှာပါတယ်အဲ့ကောင်ကဒီ touch pad ဆိုတာက laptop ရဲ့ဒီ mouse လှုပ်တဲ့အပြားလေးကို touch pad လို့ခေါ်တယ်နော်အဲ့ကောင်လေးမကောင်းတော့လို့ရှိရင်လည်းလဲပြရတယ်လဲပြတဲ့အခါကျတော့ရှင်အစာကြီးမင်းအဆုံဖြုတ်ရတယ် run တွေရောဘာတွေရောအကုန်စီရင်လို့ဘာတွေ head တွေအကုန်ဖြုတ်ပြီးမှလှုပ်လို့ရတယ်အဲ့တော့ကျွန်တော်ရဲ့ဟမ်ဟိုခုနက battery ထဲမှာဆင်းနေခုဒီထဲမှာနေဟိုပါဘာဖုန်းလို့ပြောတယ် Well today I'm going to show you how to replace the screen in your laptop for me this is going to be an MSI laptop the model number is GP62MVR7RFX Leopard Pro
press recording ကိုအောင်နိုင်ပါ့။ press recording ဆိုတော့ဟုတ်ပြီ။ဟုတ်ပြီ။သွားနေရအောင်နော်။တောင်းမြန်။ဟုတ်ပြီ။အဲ့တော့ test pack ကိုလဲတာကိုသူကျွန်တော်တို့ပြောမယ်။ကျွန်တော်ရဲ့တင်းပတ်ကိုဒီလက်ရှိဒီ model ကိုပဲတင်းပတ်ကိုပဲ test pack လဲမယ်။နော်။မာ test pack အတွက် T440S T440S ဆိုတော့ကျွန်တော်ဒီ model တော့မဟုတ်ဘူး။ဒီ model မဟုတ်ဘူးသူရဲ့ကျွန်တော်ရှေ့ဒီတလုံးမရောင်းဒီတလုံးမရခင်ရှေ့မှာတလုံးကိုင်းတဲ့တလုံးရှိတယ်ဒီ440S အဲ့ကောင်ရဲ့တင်းပတ်ဟို model ကိုပဲကျွန်တော်တို့ပြင်မှာနော် Replacing the horrible clickbait of the T440S with the T450S ကျွန်တော်တို့ဒီမှာ touch pad လဲတာရပြီပြီးတဲ့ခါကျရင် plastic frame က run ရတာဒီဟာလို့ကျွန်တော်ပြောချင်တာ plastic frame ဆိုဒီ frame တစ်ခုလုံးလဲတာပြောတာအဲ့ဒါလဲတာအကုန်ဖြုတ်တယ်ရှင်းမဲ့ဟာအကုန်ဖြုတ်နော် LED ရောလုတ်တဲ့ခါလေးလုတ်တယ်ဥမာဆိုကြပါဆိုပြကျွန်တော်တို့အကုန်လုံးကောင်းတယ်ဒီ plastic frame ကညစ်ပတ်ဆုပ်ပြန်တယ်အဲ့ဒါကိုထပ်ပြီးတော့အစ်စ်လဲခြင်းလို့ plastic frame တစ်ခုလုံးလဲမယ်ဆိုရင်လဲပေါ့နော်ကြားပြီနော်အဲ့ဒါမပြတော့နော် plastic frame လဲရတော့ဟောဘယ်သူမှလည်းတုံတုံမလဲပါဘူးနော် speaker လေးတွေ speaker လေးလဲမယ် speaker လေးတွေကကျွန်တော်ပြမယ်ဟာလေး speaker လဲရကျွန်တော် download ဆွဲထားတာကြည့်ကြမယ်ဒီမှာ speaker နော် HP Prevalon အဲ့ကနေပြီးတော့ speaker လဲတာလေးကျွန်တော်လုပ်တာ speaker တော့အောင်းကလဲပြီးွားတယ်ကျွန်တော်တော့ပြန်မတက်တဲ့ system board system board replace လုပ်မယ်ဆိုလို့ရှိရင်လည်းအားလုံးရှင်းမြတ်ဟာအားလုံးဖြုတ်ပြရမှာเนาะဖြုတ်ပြရမှာပဲအဲ့တော့processor အစဖြုတ်ရမှာကျွန်တော်တို့ကအဲ့တော့เนาะ CPU processor board လဲတာလေ motherboard လဲတယ်ဆိုတာလည်းအရန်ခက်တယ်เนาะအဲ့တော့အဲ့လောက်အဆင်ထိတော့မလုပ်ဘူးဒါပေမဲ့အဲလုံးမယ်ဆိုလို့ရှင်ခါတော့ရှိလားမသိကြည့်လားမာသာဘုမာသာဘုတော့လည်းမလဲဘူးဒီနိုင်အချက်လိုက်ဖြစ်လို့နော်မာသာဘုကိုအဲ့လိုလဲတာမျိုးလည်းရှိတယ်မာသာဘုလဲရင်တော့ဟိုဟာ laptop တစ်လုံးတန်ဖို့လောက်ရှိမှာနော်အဲ့လောက်နည်းနည်းသွားကတ်တယ်မာသာဘုကဈေးအကြီးဆုံးပဲမာသာဘုကအဓိက main ဘုတ်ကြီးကိုနော်အဲ့ကနေပြီးတော့ဈေးအကြီးဆုံးတော့ပြောရတာမဟုတ်ဘူးဟိုဟာတော့ပေါ့နော်ဟိုသုံးပုံတစ်ပုံသာလောက်ရှိတယ်အဲ့တော့ဟိုမာသာဘုတုံတုံလဲခဲ့တယ်ဟိုအမှာကျတော့ဟို hard disk ဟိုအမှာ desktop တွေမှာကျတော့မာသာဘုတ်လဲရလွယ်တယ်အဲအစဉ်ပြေတော့မာသာဘုတ်ဖြစ်ချင်းချင်းလဲပြ laptop တွေပါဆိုတော့တော်တော်မလဲတော့အစ်စ်လုံးဝင်လိုက်တာအဲ့တော့ system ဘုတ်ပြီးတဲ့အခါကျတော့ CPU အဲ့တော့ CPU ကျတော့ CPU is not bit into the မာသာဘုတ်เนาะဟုတ်ပါဘူးလောက်တာ CPU ကတဲ့ is not bit into the မာသာဘုတ်တခါတဲ့လောက်ထားပြီးသားမဟုတ်ခဲ့သည်ရှိတော့ it can be replaced CPU ကအသေးလာတတ်တယ်နော် CPU ကအသေးလာတတ်တယ်ဒါအဲ့လိုမျိုးအသေးမဟုတ်ဘဲနဲ့အရှင်ဖြစ်ခဲ့သည်ရှိတော့ replace လုပ်လို့ရတယ်တဘောပေါ့နော်အဲအကယ်၍အသေးဖြစ်နေသည်ရှိတော့တဲ့မာသာဘုတ်ကိုလွတ်စားပြလိုက်တော့ဆိုတော့ make sure your BIOS well support အရေးကြီးတာကမင်းရဲ့ BIOS က BIOS ရဲ့အဓိပ္ပာယ်သိရနော် basic input output အဲအဲ့ဥစ္စာက support new processor ကို support လုပ်လားမလုပ်လားဆိုတော့မင်းတေချာအောင်လုပ်ဖို့လိုတယ်တဲ့ပြီးတော့တခါကြလို့ရှိရင်အကြေးလိုအပ်ရင် BIOS ကို update လုပ်ရမယ်เนาะ BIOS ကိုအကြေး new CPU အတွက် flag BIOS ကို update လုပ်ပေးရမယ်ပြီးတဲ့အခါကြလို့ရှိရင်တဲ့ပြီးရင် you can determine this at the website under the CPU maker or the laptop laptop ထုတ်လုပ်တဲ့ website တို့မဟုတ် CPU ထုတ်လုပ်တဲ့ website မှာတွားပြီးတော့မင်းကအသေးချာအောင်မင်းရဲ့ BIOS က support ပေးလားမပေးလားတေးချာအောင်မင်းအရင်ဆုံးတွားပြီးစုံစမ်းရမယ်တဲ့အဲ့တော့ CPU လဲဝင်လဲနည်းကိုဟိုပြပေးမယ်အာ CPU လဲဝင်လဲနေကခဏကျွန်တော်ပြရအောင်နော်ဟုတ်ပါပါတယ်အဲ့ဒီဟာဒီ file နဲ့တက်ခဲ့ Two minutes video I'm going to walk you through how to update a processor in a Windows based laptop This laptop CPU နော်ဆုံးမယ် CPU နော်ဆုံးမယ်အာပြီး 1.2 တက်မယ် 1.2 မှာ install ကွန်ပျူတာဝင်တဲ့ display of the laptop laptop ထဲမှာရှိတဲ့ display ထဲမှာရှိတဲ့ component တွေပါတယ်ရှိလဲဆိုတော့ကျွန်တော်မှာလဲဆိုတော့ microphone လေးတွေပါတယ်ပြီးလို့ရှိရင်ဟိုပါတယ်ကင်မရာတွေပါတယ်ဝက်ကန်တွေပါတယ်เนาะဝက်ကန်တွေပါတယ်အဲ့မှာဘာတွေပါလဲဆိုလို့ရှိရင်ね Wi-Fi antenna connector လေးတွေပါတယ်เนาะအဲပြီးရင်ဝက်ကန်ပါမယ်မိုက်ခရိုဖုန်းပါမယ် inverter ပါမယ် inverter ကဘာလုပ်တာလဲဆိုတော့ DC ကနေ AC ဘက်ကိုပြန်လုပ်တာ तू ကဝင်ကြီးက laptop ထဲမှာလုပ်လို့တာ DC နဲ့ပဲလုပ်လို့တယ် battery ကထွက်တာ DC ကိုအဲ့ DC ကိုဒီလို့ပြန်ပြဖို့အတွက် AC ပြန်ပြောင်းပါလေအဲ့ဒါ inverter လေးအနောက်မှာပါတယ်ဒီ screen အနောက်မှာပြီးရင်ဆက်ကြည့်လိုက်တော့ခေါင်းထဲဆက်ဆိုလာမယ်အဲ့တော့ကျွန်တော်ခုနကပြော digitizer touch screen ပါပဲ
So the you have to know level at test room yao. The test room yai has a digitizer, test screen up on what? And up by the type Musari. Screen Musari by the LCD liquid crystal display to call it. No, a unit the display will be an eye or a unit panty that will be a crystal LED will be for me. Be LED light emitting diode to call it. No, light emitting diode Leon Piatonizer diode. Bilusin OLED. OLED are organic light emitted diode coil. OLED are not zone to that. No? OLED is there. LCD is a ballet. You know, a CRD cut the way she gave you there. And you know, my LCD tabby or a sardina. CRD is a deal. You know, a DVD. How much you did in it? And a thousand collaboration shares on me. Moment. RCRD. SCRD in Yama. SCD is a sardina. No? SED ရအဆောင်းဝင်လာပြီးတော့ပြီးရင် passive matrix နဲ့ active matrix နဲ့နှစ်မျိုးစားရှိတယ်။ဒါလဲဆိုတော့ဒီ less bright passive ကကြတော့အလင်းရောင်နည်းတယ်ပြီးတော့ဗာပေမဲ့ power refresh rate ကကြတော့အဲ inequality ကကြတော့ matrix display ထက်တာတယ်နော် passive matrix ကအထက်စားလို့ရှိရင် active ထက် inequality ရပြီးတော့ refresh rate တွေကတာပြီးတော့ အလင်းအောင်ကြတော့နည်းတယ်။ဒါသူမြင်တာပြီးတာနော်။အက်ဒစ်မက်ထရစ်ကကြတော့အာပါဝါအစားတက်တာလေပြီးတော့ဒါပေမဲ့လည်းကျွန်တော်ခုနကပြောသလိုအာထရန်စစ်စတာရင်းနဲ့အလုပ်လုပ်တဲ့အတွက်ပါဝါအစားတက်တာပြီးတော့သူခုနကပြောသလိုဟိုကဘရိုက်နက်ဘရိုက်နက်ပိုကောင်းတယ်ပါဝါအစားများတယ်ပြောတာနော်။ပါဝါအစားပိုများတယ်ခုနကပြောသလိုကွာလီတီပါရေးတိတ်မကောင်း။ဟောအဲ့နှစ်မျိုးစားရှိတယ်။အက်ဒစ်နဲ့ပတ်စင်းနဲ့ ထပ်ပြီးတော့ကိုယ်ကိုလေ့လာခြင်းအွန်လိုင်းမှာထပ်ပြီးလေ့လာအသေးအသေးကတော့မသိဘူးအလိုဦးပြကျွန်တော်ခုနကပြောသလိုအကျွန်တော်တို့အမျိုးသားရေဘယ်လောက်ရှိလဲဆိုတာသိရင်ရတယ်ကျင်းရပြီနော်အဲ့တူတဲ့အထက်ကဖွဲ့စည်းပုံအသေးစိတ်ကကြတော့ကိုယ့်ဟာကိုလေ့လာခြင်းထပ်လေ့လာပါပြီးတဲ့အခါကျရင် SCD SCD မှာပဲအမျိုးသားရေထပ်ပြီးတော့တန်နဲ့ IBS ဆိုပြီးတော့ရှိတယ်IBS ပန်နယ်ဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင် response time တော့နည်းနည်းနှေးပြီးတော့ expensive ပို့ပြီးသေးကြည့်တယ်ဒါပေမဲ့သူကပြောတော့အကျန်းခံအရန်အကျန်းခံ IBS ပန်နယ်ဆိုလို့ရှိရင်သူကခေါက်ရကလောက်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 နေမှာအရန်နော်ကိုကြီးကဝေးအိမ်မှာဝေးတာ LG က IBS ပန်နယ်ကလေးတွေပါရှိရဲဆို IBS ပန်နယ်သုံးတာများတယ်နော်ဒါပြီးအဲ့ဒါဆိုကျွန်တော်ကြော်မယ်မလိုအပ်တဲ့ဥဒါတွေကပြီးရင်သူရဲ့ size တွေ cost တွေ power တွေ brightness တွေ light span တွေကိုရှင်းထားတာဒီမှာ fluorescent scan နဲ့ပြီးတော့ LED နဲ့ရှင်းထားတာเนาะအဲ့ဒါသူ့ကိုအောင်နိုင်ရင်ကြည့်မယ် LED ဆိုရင် brightness ပိုကောင်းတယ်ပြီးလို့ရှင် light span ကပိုပြီးတော့ပိုခန့်နိုင်တယ်ပြီးရင် expensive ကလည်းမိုးပြီးတော့မိုး expensive ပိုဖြစ်တယ်เนาะအဲ့တော့ LED မှာ light emitting diode ကိုဆိုရဲအဲ့မှာသူတို့ကဘာအယောင်သုံးဆောင်ကိုစားပြုတယ် red green blue color တွေကိုစားပြုပြီးတော့ color တွေထုတ်ပေးတယ်ဦး LED ကြတော့ organic light emitting diode ဖြစ်တယ် no be your flexibility and transparency ဖြစ်တယ်ပို့ပြီးတော့ခုနပြောလို့ဟိုဘေးတောင်းကြည့်ရင်ဆိုတော့ပို့ကောင်းတယ်เนาะသူကပို့ပြီးတော့ရုပ်ထွက်တွေပါပို့တာရလားဟို light emitting diode ကပြီးတော့အဲ့မှာ wifi antenna ကျောင်းကွန်တာတာကတော့ခုနကကျွန်တော်တို့ပြလို့ဟို wifi ကပ်မှာလာချိတ်တဲ့ပင်လေးနှစ်ခုက LCD ဘက်ကထွက်လာတာเนาะအဲ့ဒါအဲ့တော့အဲ့နှစ်ခုပါရပြီး webcam ပါမယ် webcam တော့ရှင်းကြမလို့เนาะ microphone ရှင်းကြမလို့ဘူး inverter inverter နည်းနည်းရှင်းပြမယ် inverter ကပါလို့တော့ An inverter is a component that takes DC power convert to AC. DC and AC power chain ne. So that can be used for buying the LCD screen to mode. No, be the kaja lo shen circuit board li tu ye circuit board li ba bi located behind the LCD. LCD ye nao ma pa le. Ah le ne tu o LCD le nao ma tu le me no. Be a digitizer ja lo guna touch screen pa le ha bo. No touch screen pa le ha. Eo test screen အခုတော့မှာ test screen မရှိဘူး test screen ပါတဲ့ဟာလဲနေတယ်ဆိုရင် test screen ပါတဲ့ဟာဝယ်ရပိုသေးကြည့်တာပေါ့เนาะပိုသေးကြည့်တယ်ပြီးရင် exam essential ကတော့ဘာတွေသိရမလဲ different type of display available on laptop laptop မှာရနိုင်တဲ့ display အမျိုးအစားတွေကိုတော့သိရမယ် LCD ရှိမယ် LED ရှိမယ် OLED ရှိမယ်เนาะဒါဒါရောက်ထားလိုက်ပါတော့မလို့တော့ကျွန်တော်ကဟိုဟာဖြေမှာမဟုတ်တော့ဆောင်းဝဲဖြေမှာမဟုတ်ဘူးเนาะအဲဒါတွေမသိကြမလို့တော့ ဘယ်နဲ့လိုက်ထိုးလိုက်လဲဆိုတော့ဖြေရပါတယ်ဆောင်းဝဲဖြေပါဖြေလို့ရကျွန်တော်တို့ကအင်တာလိုကယ်ပဲဖြေခိုင်းမယ်လေဟိုကကျတော့ဒေါ်လာသွင်းပြီးဖြေရမှာဟုတ်ပြီပါဟိုကစာတီဖိကိတ်ပေးမှာမလားဒီမှာစာတီဖိကိတ်ပေးမှာဖြေရမှာ
ဆောင်ဝဲဖြေရမှာပေါ့ဖြေမဖြေမ certificate ပေးလိုက်တာကောင်းတယ်လုံးတက်ပါတယ်ဆိုတာမှပေးလိုက်တာကောင်းတယ်လေသူရမယ်သူရမယ်သူချမှာသူကဖြေရဟိုအောင်မလားမလို့တထောင်မိုးလားမလို့ဖြေရလားအမတ်တထောင်တထောင်မိုးဟမ်ချက်တာကူကူတထောင်မိုးဖြေရတာတထောင်စီခွန်အမတ်ဟိုဟာ950ဆိုအောင်950ရမှာပေါ့950ရပြီးတော့ပြေငါလဲပြီးတော့1/3နော်ဒီဒီကျွန်တော်အဲ့အတန်အတွက်ကိုပသက်ကမေးမိတယ်ဆန်နာရီယိုနော်အဲ့ဆန်နာရီယိုကိုကြတော့ဗာလို့ဆို appropriate နော် laptop feature laptop ထဲမှာ desktop နဲ့မတူတဲ့ feature အပူတွေပါတယ်တဲ့ because နော်ဘယ်ကြောင့်ဆိုတော့တဲ့ physical implementation physical ဘိုင်းဆိုင်ရာကွာခြားချက်တွေနေရာအလူအဓိကဟို site ကွာတွေပါတယ်ကြောင့်သူ့ကို desktop တွေနဲ့မတူဘဲနဲ့ handle ပို့လုပ်နိုင်အောင်သူ့ရဲ့ feature အပူတွေထပ်ထည့်ရတယ်တဲ့အဲ့ဒါတွေပါတယ်ဆိုတော့ special function key တွေပါတယ် desktop တွေမှာလည်းspecial function key တွေတော့ပါတယ်ဒါပေမဲ့ခုနပြောသလိုအပူပါတဲ့ဟာတွေကပါတယ်ဆိုလို့ရှိရင်အောက်မှာ special function key တွေအကြောင်းအထပ်ပြီးအသေးသေးပြောမယ် docking station ဆိုတာပါတယ်ဆိုတော့ laptop မှာလာပြီးတော့နောက်ထပ် acer နဲ့ချိတ်ဆက်လို့ရတဲ့အပူပစ္စည်းတွေ docking station ကိုခေါ်တယ်ပြီးရင် plot replicator နဲ့ docking station နဲ့တိတ်မကွာဘူးအတူတူပဲ port ဟော sorry plot ဖြစ်ပါတယ် port เนาะပြီးရင် physical lab ဟောတော့ကျွန်တော် recording ဖန်တော့ဖန်တော့เนาะပြီးတော့ physical laptop lock physical lock ဘယ်လိုလုပ်မလဲကိုယ့်ရဲ့ laptop ကိုသူများခိုးမတော့ laptop ဘယ်လို lock လုပ်မလဲပြီးရင် screen တွေ rotating ဖြစ်နေတာတွေဘယ်လိုမျိုးကျွန်တော်ပြန်ပြီးတော့ဒါကြောင့် screen rotating ဖြစ်သွားရဲ့ဆိုတော့အစိုးမတုံးတက်လို့ဟို computer ဆိုင်ရာမေးမြန်းနိုင်သော group မှာကျွန်တော်တခါကြောင့်တချို့လူတွေတင်တယ်ဒီလိုဖြစ်သွားလို့လည်းဒီလိုတုံးနေရတယ်အဲ့ဒါလို့လုပ်ပြရမယ်ပြီးတော့ဒီနေ့အဲ့ဒါတွေကပါမယ်ပေါ့နော်special function key တွေကဘာတွေပါလဲဆိုလို့ရှိရင် F1 ကနေပြီးတော့ F2 ဒီနော် F2D key တွေရှိတယ်နော် key တွေရှိတယ်အဲ့မှာအဲ့ F1 နဲ့ F2 key ကိုမှအပေါ်မှာထပ်ပြီးတော့ function key တွေထပ်ပါလေ laptop မှာအဲ့တော့အဲ့ function key တွေအလုပ်လုပ်မယ်ဆိုလို့ရှိရင် Fn ဆိုတဲ့ key တီးတန်းပါလိမ့်မယ် key ပုံပါလေ Fn ဆိုတာ function ကိုကိုးစားပြုတာနော်ပါလားနေလေပါတယ်အကုန်လုံးမှာပါတယ်ဟုတ်နော်ပါ Fn နော် key ပုံမှာ Fn ဆိုတာလေးပါတယ်အဲ့တော့ function key တွေက function key တွေဘာတွေညွှန်းဆိုထားလဲဆိုတော့အဲ့မှာ function key တွေမှာ dual display တွေပါတတ်တယ်တဲ့။နော် dual display ပါတတ်တယ်။ပြီးရင် wireless on off ပါတတ်တယ်။နော်ပြီးရင်ကျွန်တော် keyboard နဲ့ကျွန်တော်နိုင်ရှင်ပြောပြမယ်။ပြီးရင် cellular on off ပါတယ်။ cellular support ပေးတဲ့ဟာဆို cellular on off ပါတယ်။ပြီးရင် volume setting တွေပါမယ်။ပြီးတဲ့အခါကျရင် screen brightness ပါမယ်။ဟုတ်တယ်နော်။ပြီးရင် bluetooth on off ပါမယ်။ keyboard backlight ပါမယ်။ keyboard backlight ပါတဲ့ဟာတွေမပါဘူး။မရှိတဲ့ဟာတွေမပါဘူးပြီးရင်တက်ဘက်ကိုလည်း on off လုပ်လို့ရတယ်ပြီးရင် screen orientation ကိုလည်းလုပ်လို့ရတယ်ပြီးရင် media option တွေလည်းပါမယ် fast to forward တို့ပါလို့เนาะအသားကြီးပြင်ကျွန်တော်ဗမာလဲဆိုတော့ဒီဟာလေးကျွန်တော်ပြန်ပြောမယ်ဒီ keyboard လေးမှာကျွန်တော်ပါတယ်เนาะခုနကတော့ဒါတွေကိုကျွန်တော်အသေးစိတ်မရှင်းပြတော့เนาะဒါတွေကဘာညာကွေးကရှောက်ရှင်းတာသူတော့ Tokyo ရှောက်ဖို့ထားတာเนาะအဲ့တော့ဒီမှာဘာလဲဆိုတော့ဒီဘက်က F1 နေရာကိုကြည့်လိုက်မြင်တယ်เนาะ F1 နေရာမှာ bright အလင်းရောင်လေးကိုကျွန်တော်က short တဲ့အပိုင်းဒီဘက် F2 ကအလင်းရောင်တင်တာနော် F3 ကကြတော့မလောက်တာလဲဆိုတော့ F3 ကကြတော့ dual display လောက်တာနော် F4 ကတော့ကျွန်တော်မပြောတတ်ဘူးဗျာလည်းမသိဘူး dual display ဆိုတာဥမာက screen နှစ်ခုသုံးခုချိန်တဲ့အခါမျိုးမှာသုံးတယ်ဩဒီဟာတင်ဒီကနေပြီးတော့ external ဟိုဟာနဲ့ VGA ကနဲ့ထိုးပြီးတော့နောက်တဲ့ screen တစ်ခုမှာသုံးရင်ခါတိုင်းအဲ့လိုသုံးတာနော် PowerPoint နေပါဟမ် PowerPoint နေပါလောက်တဲ့အခါမျိုးမှာသုံးတာဒီဘက်မှာမြင်ငွေရတစ်ခုဟိုဘက်ကဒိုဘက် display ရတစ်ခုနော်ဒီဘက်မှာတူနေဟာကို TV ရှိရမလားအဲ့လို channel တွေခွဲလိုက်တာကွာဒီလားဟိုဘက်မှာဒီ monitor မှာတမျိုးပြတင်လာလားဒါမှမဟုတ် screen ပြတင်လာအဲ့ဒါဝင်လို့မှာထပ်ပြီးတော့ change ရမယ်ကျွန်တော်နော် graphic option မှာသွားပြီးတော့အမှ Microsoft Windows မှာဆိုလို့ရှိရင်လည်းမကြည့်အဲဟိုဟာလောက်တာ screen rotation လုပ်မယ်ဆိုလို့ရှိရင်အမှတွေ့လား graphic option ထဲမှာ rotating 0 degree လို့ပေါ့ပြန်သွား change ရအမှဒါ screen ကိုဒီလို rotate လဲ။နော်။ rotate လဲွားခဲ့နေရှိတော့ဒီမှာသွားထောက်မင်း rotate လဲွားရဲ့ရှင်ဒီမှာလာထောက်အောင်။သူက shortcut key လဲရှိရယ်။နော်။ order window arrow key လာမသိ။နော်။အဲ့ဒါသူရဲ့ shortcut key ။ပြီးတော့နောက်တစ်ခုကကြတော့ဒီမှာ media နဲ့ပတ်သက်ပြီး F7 ဆိုလို့ရှိရင် forward ပြီးလို့ရှိရင် play ပြီးလို့ရှိရင်ဒါ forward နော်။ဒါက reverse နော်။ပြီးတဲ့ခါကျလို့ရှိရင် F10 မှာကြတော့ speaker volume ပိတ်တာပ
ပြီးလို့ရှိရင်ဟိုကောင်ဘောလုံးကျဲတာဘောလုံးတူတာပြီးရင် F11 F12 ကကြတော့ဘောလုံးကျဲတာကျဲအစားချင်းပြီးအဲ့လိုဖန်ချင်းကြီးအပူတွေပါတယ်တဲ့ F1 ချင်းကြီးသုံးတော့မယ်ဆို FN ကြီးကိုနှိပ်ထားပြီးမှသုံးအောင်ကျွန်တော် F1 ကြီးကိုနှိပ်မယ် brightness ကိုကျွန်တော်မှာ brightness အလုံးမလို့ဘောလုံးကြီးလှုပ်လို့နော်ဘောလုံးအလုံးလုံးမယ်နော်ဘောလုံးကြီးအတိုးချော့လုပ်ရအောင်နော်နောက်တစ်ခုရှင်းနေခံရဟမ်ရှင်းနေခံရှင်းမဟုတ်လေ FN မရအောင်မရအောင်သူကFN ကြီးကိုပိတ်ပစ်လို့ရတယ်။ညီလေးပါဆို FN ကြီးပိတ်လိုက်လို့ရှင်ရိုးတန်းနှိပ်လာနှိပ်တာနဲ့အရာအလုံးလုံး။ FN ကြီးကိုဖွင့်ထားလို့ရတယ်။ FN ကြီးကိုပိတ်လို့ရတယ်။နော်။ဒီမှာမီးလေးနဲ့အော်မှာဒီမှာလည်းဒီမှာ FN ကြီးကိုပိတ်ထားရတဲ့အတွက် F1 နှိပ်ပါလို့လား။ဟာပဲ F1 မဲ့အလုံးလုံး။မဟုတ်ဘူး။ FN နဲ့တွဲနှိပ်ကြမလို့။ FN နဲ့တွဲနှိပ်ကြမလို့။ဒီတိုင်းတက်နှိပ်လို့ရတယ်။အကေ F function ကြီးကိုအွန်လာမှာနော်။အဲ့ဒီကိုကြည့်ရတာ။ဟုတ်တယ်အမမမီးကိုကြည့်ဟိုဒီမှာ FN ကိုလော့ခတ်ထားတာပဲ FN ကိုလော့ခတ်ထားတယ်ဘာလို့ခတ်ထားရလဲဘာခတ်ထားကြီးဘာလို့ဖြုတ်လို့ရလေကိုအောင်ဖြုတ်လိုက်ပေါ့အဖန်ချင်းကြီးကိုနှိပ်ပြီးတော့ဖြုတ်လို့ရဩအဲ့ဟာဟိုဖွင့်မလို့ရရဟာလောက်ရအော်အသေးလို့ဟာဥဒါအလုံးလို့တော့ F1 က have အလုံးလို့တော့ဒါ have ဖြစ်သွားရဲ့ပြေးလိုက်ပြန်ပြေးလိုက် have ဖွင့်လိုက်လို့သူကဟိုဟာ browser ဖွင့်လာတာအဲ့တော့ function ကြီးကိုပြန်ခေါ်မှနေ brightness အလုပ်လုပ်တော့နော် brightness ဟုတ်ပါတယ်ဖွင့်လိုက်နော်ပြန်လုပ်လိုက်ပြီလားလုပ်လိုက်ပြီဟုတ်ပြီနော်ဟုတ်ပြီအဲ့ function ကြီးကိုအဲ့လိုတွဲပြီးလုပ်နေတယ်တဲ့နောက်တစ်ခုကကြာတော့ရပြီနော်ကြော်လို့ရတယ်နော် GPS on off တွေလည်းပါတယ် GPS on off ဆို window မှာဆိုလို့ရှိရင် window key ကိုနှိပ် setting ထဲကိုသွားအဲ့မှာ location ကိုရိုက်လိုက်ဒါမှမဟုတ်ဟိုဟာအာ location ကိုရိုက်လိုက်လို့ရှိရင်အဲ့မှာ location on off လုပ်ပေးရအဲ့ဒါတွေကကြာပါလို့ဆိုတော့ဥပမာကိုကဟိုဖုန်းတွေလိုပဲလေကိုယ့်ရဲ့ဟိုဟာခေါ်တော့မယ်ဥပမာကိုရှိတဲ့ဒီနေရာကိုခေါ်တော့မယ်ဆို local GPS ဖွင့်ဖို့လိုရမှာအဲ GPS ကို software ထဲမှာ operating system ထဲမှာလုပ်မယ်ဆိုလို့ရှိရင် window key ကိုနှိပ်ပြီးတော့အဲမှာ location ဆိုရိုက်လိုက်တာနဲ့အဲမှာပေါ်လာမယ်အဲ့တော့ demonstration တစ်ယောက်ကလုပ်ကြည့်ပေါ့ကို laptop မှာကိုဟိုမှာ location ရိုက်ကြည့်ဒီ button နဲ့ mouse နဲ့ AI wire ဟမ်ဘာရမလဲ CIA ဘာရမလဲ CIA location အဲ့ပါ location on off လုပ်ရတာ location စားပြီးကိုပုံထားရတာလောစင်နော် window key နဲ့ပြီး location နဲ့လိုက်ညာပေးလိုက်တာပါရပြီနော် order plus window error ဘာမှမဟုတ်လေ window key နဲ့ order plus အဲ့ဒါ second rotation second rotation ဟော second rotation လုပ်တာကိုနှိပ်ရ short cut နှိပ်ရ order windowအဲ့လိုကြီးအဟောအဟောဝင်နေလို့လားတင်းကြောင်ဝင်နေလို့ဟုတ်တယ်ဘယ်ပေါ်မှာလဲထားပါလိုက်ကြည့်မနော် order window မဟုတ်တော့အဲ့ control ဟိုဟာတဲ့ဝင်လာတာဟုတ်ပါဟို control order change အဲ့ညောညောဟိုဒီ order နော် shit order ကဲကဲကျွန်တော်ခါရရှာမယ်နော်ဟုတ်ကဲ့အဲ့ဒီကိုပြရနော်ဒီမရူရလေးလေးလေးညာအပ်ဒေါင်းလေးအပ်ဒေါင်းလေးကိုပြရအေးဟုတ်တယ်အဲ့ဒီဟုတ်တယ်ဟုတ်တာညာဟာသူရဲ့ရှောက်ကကြီးရောက် control ordercontrol ရဲ့ order ရဲ့ order ရဲ့ app arrow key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  control order down လက်ဘေးမြရဲ့အတုံးကြီးလို့ပါဟိုအနေမှာလေဒီဟာအဲ့ဒါကြီเนี่ยนี่โทรต้องนี่แหละหาอยู่เยอะนี่แหละหมอบอ่ะเอออะแล้ว airplane mode แหละไอ้หลูเว้ย airplane mode ก็จ้ะတော့บาเป็ดเลยสรอก wifi นี่บาไอ้อกงปิดท่าอ่ะบ่เนาะ airplane mode ก็ล่วยบาเลยเนาะ airplane mode ก็อ่ะมาไอ้ connection ออกมา airplane mode ကိုออนท่าได้เลยရှင်อเซมบีบาไปเออ window หัวนี่มาจ้ะတော့ล่วยปูပြီးတော့ล่วยท่าบะหลูนี่สรอดีมาไอ้ wifi setting ออกมาตั้วได้เลยရှင်ดีมา airplane mode ตะคายไปไปจ้ะเนาะ wifi setting นี้ออกมา airplane mode นี่ရှင်ไอ้กองนี่ဝင်ไล่ออกมาเนาะโอเคပြီးတော့ docking station အကြောင်းပြောမယ် docking station ကတော့ဘာလုပ်တာလဲဆိုလို့ရှိရင်ပို့ပြီးတော့ဟော plot replicator နဲ့ port replicator နဲ့သွားတူတယ်တော်ပါ recording ထားတယ်တွင်းထားတယ်ခဏသွားတယ်တနိုင်ခုတ်
warm docking နဲ့ hot docking ဆိုရင်နှစ်ခုရှိတယ်เนาะအဲ့တော့ dock ဆိုတာပါလဲဆိုတော့ကျွန်တော်ပြောတာ docking station ဒါကိုကျွန်တော် online မှာရှာပြမယ်ပုံပုံတွေ့ပါရင်သိပါအောင်เนาะ dock station ကဘယ်လိုမျိုးလဲဆိုတော့ဒီမှာအာကျွန်တော်ပုံတော်ရှိတယ်เนาะဒီမှာကျွန်တော်ဒါလေးပြောအဲ့ဒါလေးကဒီ laptop သွားပြီးတော့ဆွတ်ထည့်ရလက်တော့သွားပြီးဆွတ်ထည့်ရမှာ dock station အဲ့တော့လည်းထည့်တယ်ဟာကြီးဟမ်တက်တော့အောင်မထည့်ရဟုတ်တယ်လက်တော့အောက်ခြေမှာထည့်ရကျွန်တော်ဒီမှာဆိုသူ့ဟာရထည့်ထည့်ရသူ့ဟာရထည့်ပါဒါဆိုဒါ dock မှာဒီကောင်မှာသွားဆွတ်အောင်မဆွတ်တာအဲ့ socket နဲ့ဟိုမှာပြင်ရတဲ့ဟာလည်းသွားဆွတ်အောင်ဒီကောင်ဒီမှာသွားဆွတ်လိုက်တာနော်ဒီမှာလေဒီကောင်လေးဒီမှာသွားတင်လိုက်တာနဲ့အဲ့အလုပ်လုပ်နော်အပေါက်တွေအများကြီးပါလာတယ်အဲ့မှာပါရပါလာတယ်ဆိုတော့အပူတွေဒီမှာသူတက်ထားပြီးသားဟာကျွန်တော်ပြမှာအင်း tempad dock station ကြောင်းပြဒါလေးရအောင်ဒီမှာတင်ထားရတယ်လားအဲ့လိုတင်လိုက်ရင်အမအဲ့လို extra အဲ့လိုအပူဖြစ်သွားမယ်ဒီမှာတွေ့လားဒီကောင်တင်လို့ရတယ်ပြီးလို့ရှိရင်ဒီမှာပေါ့တွေထပ်ပူလာတယ်ဒီမှာလေမလားဒါလေးကိုမပြီးတော့ဒီလိုလာဆွတ်လိုက်အောင်ဒါဆွတ်လိုက်အောင်အမဘာလေးပူပါလာလဲဆိုတော့အများကြီးပဲ USB ပေါ့အပူတွေပါလာမယ်နော်ဟိုအဲ့ဒါဖန်တွေပါလာမယ်အဲ့လိုမျိုးပြီးတော့တခါတန်ဘက်ထရီတော့ပါတဲ့ဟာမျိုးတော့ရှိတယ်လေ extra battery တွေပါတယ်နော်အာ for ဟုတ်ပြီနော်ဒါတင်းပတ်ရဲ့ dock တင်းအမှားသွားပြီးတော့ကိုရကလာဒါချက်ရုံပဲဒီမှာဒီကွန်ပျူတာကောက်တင်လိုက်အောင်ဟုတ်လားကွန်ပျူတာကောက်တင်လိုက်တာနဲ့ဒီမှာသွားပြီးအလုပ်လုပ်ပြီးအမှား extra port တွေထပ်ပါလာတာပေါ့နော်ဒါဆိုအများကြီးပဲပြီးမှာပါရပါလဲဆိုတော့မာကြီးဟို network port တွေ USB port အပေါ်တွေပါလာသူက HDMI cable တွေပါလာကိုရအပေါ်တွေအများကြီးပါလာနော်အဲ့ဒါအပေါ်တော့အားများတော့ဒီရမလေးဘူးမလေးဘူးမဆိုင်ဘူးတော့မလေးဘူးဆိုင်သူကကြတော့အပူထက်ချိတ်လို့ရအောင်လုပ်တာဥပမာရေဆို USB နှစ်ပေါက်ပဲပါတယ်တော့နဲ့ထက်ချိတ်လိုက် USB အပေါ်ကအများကြီးပူပါလာအဲ့လိုမျိုးပဲအဒေါက်စတေးရှင်ရတော့ပဲသိပြီနော်အဲပြီးတော့အလေးလာမှာက cool docking ရ warm docking warm docking ဆိုပါလဲ hot docking ဆိုပါလဲအဲ့ဒါလေးလာမယ်ပြီးရင် port replicator နဲ့ port replicator နဲ့အတူတူပဲနော် physical lock ကြတော့ဘာလို့လဲဆိုတော့ဒီကွန်ပျူတာတွေမှာ lock အပေါက်တွေပါတယ်ဒီမှာဒီကောင်ဆိုတာ physical lock ခတ်ဖို့အတွက်နော်ပြီးပါလေဟိုဟာလေးတော်လေးပုံစံပါလိမ့်မယ်စက်တိုင်းမှာပါတယ်เนาะအဲ့တော့အာဖုန်းလေးရအဲ့ပြီးတော့ဒီမှာတွေ့တာတန်ကျိုးနဲ့မှာလာပြီးတော့လာခတ်တာဟုတ်လားနော်နော်တန်ကျိုးနဲ့လာခတ်တာအဲ့အပေါက်တွေကိုလာထိုးထည့်လိုက်ပါလေအဲ့ကောင်ကဘယ်နေရလဲခိုင်းလောက်ပြောင်းလေနော်လက်တော့ lock cable ဆိုတော့အမှဒီလိုဟာမျိုးလာအာဒီခွင်းနဲ့ဒီခွင်းကိုဟိုခွေးဒီအဆောက်ဒီဘက်ခွင်းထဲမှာထိုးလိုက်တယ်။မလေးဒီလိုထိုးလိုက်တယ်။နော်ဒီပုံလေးကိုကြည့်လိုက်။ဒီလိုထိုးထည့်လိုက်ပြီးတော့တိုင်ဟိုဟာမှာချွလို့မရတဲ့အသေးနေရာမှာအဲ့ကောင်အခွင်းထိုးလိုက်တယ်။ထိုးလိုက်ပြီးတော့ဒီကောင်လေးကိုဒီအစွတ်လေးကိုဒီမှာလာပြီးတော့ထိုးထည့်လိုက်တာ။ထိုးထည့်လိုက်တော့ laptop ကချွလို့မရတော့။ဒါဒီဟာလေးကလည်းဒီခေါင်းလေးတက်လာ။အဲ့ခေါင်းလေးကဒီလိုဆွတ်ထည့်လိုက်တဲ့ခါကျတော့ clock ဆိုမျိုးပါရောဒီမှာဆိုလို့ရှိရင်နံပါတ်တွေနဲ့တော့ passcode တွေနဲ့တော့လိုလိုက်တာ။ passcode မှန်ချွလို့မရအောင်ဟုတ်ရောဘာလို့ယူသွားလို့မရအောင်ယူသွားလို့မရအောင် laptop ဖြုတ်သွားလို့မရတော့ public area တွေမှာအသုံးရင်အဲ့ဒါသုံးတယ်เนาะအဲ့ဒါက physical lock ချက်ခတ်တာပြီး rotating removable screen လုပ်တယ်အဲပြီးရပြီ exam function ကတော့ဒီလောက်ပါပဲ special function key တွေအကြောင်းနားလည်ရပြီ different beacon docking station တွေဒါမှဘယ်လိုမျိုးတွေကွာလဲ hot key 1 year ဟိုဟာเนาะအဲ့ဒါဘယ်လိုကွာလဲပြီးတဲ့ခါကျလို့ရှင် physical security lock မှာအဲ့တော့ပို့ပြီးတော့နားလေလောင်ကိုယ့်အောင်ကိုထပ်ပြီးတော့ထက်လေလာဒါပဲ Wi-Fi 3G ချက်မယ်နော်